Saloyae, Sutamisa, no cana. A papia, Goropia, Tontino, Tamatiamia, Gutamiru, the Chemitiche, Cayunale, Gunyaba e. Shilling in the Bogu, when you know option Peter Naromba. Show Twijim Shiben at the Matia Lamboma, Tamiru Kura in the Lumia Chine too. At that the Mingala Pissile to the Bagule, Mingala with Pianlevi. Wingan and the Yosida, Pissin, and the town came at the Nava Michao. Sudan, Sakaletum, Anamare. Each chain of Lecrotion Court, Usudomu, Lecrotamatia, Apia Tamir at the Tago, Tunte Mami Ichao. The Shinshipia number of Nicola, me, Pule Chiman Sudan Sakaparepa. Amen. Okay, Gonzi, not to Kuna Sensachia, no? No. A good change thing, anything as I allow to get up to Duri. You do deal at that time. And yet, Shiniame, Linayame, a chicken, chare, basic thing and Zaribo. No? The deep Puame actually the Kuga. Chansa, a day be punching that. No? Loame Ayago, Loame Ayatam Hopene, no capatone, winning the bone, below, let me chin the warmless way. Nilani to carry Piadore, so go Mamia, no? Coco and Leve chance of Piambiraman Lila Recama, I didn't Nilani, Pian Shabi at the Shenta put the carre, can you double? No. Solujanaga, oh, Namia Niva to carry Pioke. Eri Yaliuku, Mena Almi the Diabu, Pianlebi, let me chin to the Pugo. Okay, a good order. But I'm since armless. Itela Lumuria, Digne, Yumchiduria, no? Pontatic shit. The Itela Lumurigo, Narua, Chippy, through a tetaye, a soakon, a mamma, a fashion jimpo maduri, Sanamuna, Yum Yari, Miaishide, no? Other solution, Piada King, the Itela Lumuria option, Pontatic bigger to some shit. Ero, Chesa the Paiku, Pachia, no? According to Orasad, the Gorkani, the Sela Guru, Gia. The God to say. Okay, Nene Papi Pachio, no? A Kange Chokani, Nene Pachio. The Gorkani to say. A Kange Chokani do this, Satonoti Pachia. But a mouse. To do.
Temeri, Todudi, Blessina, Devisi, Luna, Titado, Somsano, Singota, Elodi, Kayasari, Piaki, Sani, Tisoga, Muti, Elo Kanaido, Somsano, Singo, Elona, Yasegonga, Elodi, Kanaido, Somsano, Sexia, Netwa, Kanalo, Lambole, seeing you. Hobby, they got to say about Jole. And yes, to a Joya, she the Yarodi, Pontati, and Donga, to the Rona Yochai, Kakala, a son with Pito, Narogo, Somas Yabo, Jansa, night, ye tali shidri. If they la Lumuri at the Taha, Digne, Yonchidurigo, Somabo Pialke, Pontati Pidara. That's all. If they la Lumuri at the Taha, go do Lila. In Dure Yonchi Dure Ateta, below Ateshiamale, Barigo Shawamale, Barigo Sawamale, below Ateshiamale, Beayadigo Narupeamale, so Shishinle, Tila Ligna. As out to Mahama, Duri Moshi, Ajango Palushi, the Itela Lumuri Atetago, says it, Sinjan Vidure, Nalon Tim symbol lim. Get Sindure Chama Ligo, he be lame up in Chiao, no? He be can you lay? If can you lay and you do a ticket in a patchy uncle, no? Can you lay a ticket? Charlotte patchy out. If you have only a take on it, can you lay a Lowley? Ticket chop, or be permitted, net down. Okay, hobby. The Itela Lumurego, Dore, Lila Brahma, Kutuame Lanjao, Ateta, Sapi Sinzachia. Dore, Digne, Yunchi do Korea Ateta Rema. Toya me, Rubmet, Toya me, Lanjao Pia Mibu, Namyoshi. No? Namatit Yoga, Mino Era, Atimata, Namatit Yoga, Itela. Ludo E. Kayizin. No? Namanituga Tero. The Panacle Court, Tabernacle. The Gelo, Ludio di Guya at the Dago. Began is Sabrama, Bemas homele. Below Nilan in a Pelkin Lampia Jingo, can you be at the Shamless Ago? A teacher, TJ, Dina Kugo, Lila Bulure. No? Eraha to the pin, Namati Eraha, biblical theology. Lule Koloyar. Did the Machansa option go at the Tago? Below a saga is son toyamele. No? So,
ဒီဣသေလလူမျိုးတွေအသက်တာသို့မဟုတ်အဲ့ဒီတဲတော်ကိုတည်တည်ချာချာနားမလည်ဘူးဆိုလို့ရှိရင်ဖယားသခင်ရဲ့အဆုံးစွန်သောအကြံစီတော်နဲ့သွားမဲ့လမ်းကြောင်းကိုငါတို့သိမှာမဟုတ်ဘူးအဲ့တော့ကိုဒီဘယ်နေရာကိုခီးပေါက်နေပြီလဲဘယ်နေရာရောက်ရင်ဘာလုပ်ရမလဲဘယ်နေရာရောက်ရင်ဘာလုပ်ရမလဲနောက်ဆုံးဘယ်နေရာရောက်ပြီဆိုလို့ရှိရင်ခီးဆုံးပြီလဲဆိုတာကိုဒီအရာနှစ်ခုအားဖြင့်ပဲသိရမှာဥမာဣသေလလူမျိုးတွေရဲ့ခီးစဉ်ဆိုလို့ရှိရင်ဘယ်ကနေစလဲဘယ်ကနေစလဲဟုတ်တယ်အေဂုတုဘယ်မှာဆုံးလဲခါနန်ပြည်တဲတော်ဆိုလို့ရှိရင်လည်းဘယ်မှာစလဲတဲတော်ရဲ့ဝင်းတကားလို့ခေါ်တယ်အဲ့တဲတော်ရဲ့ဝင်းတကားကိုပတ်လည်မှာကာရတာကအဖြူရောင်ပိတ်ချောအဲ့ဒီကောင်ကဝင်းထရံလို့ခေါ်တယ်အဲ့ဝင်းထရံရဲ့အထဲမှာတဲတော်ဆိုတာရှိတာအဲ့ဒီဝင်းထရံကိုတဲတော်လို့မခေါ်ဘူးတဲတော်ဆိုတာဘယ်အပိုင်းလဲဆိုရင်အတွင်းထဲမှာရှိတဲ့အသန့်ရှင်းဆုံးဌာနနဲ့သန့်ရှင်းရဌာနနှစ်ပိုင်းကိုပဲတဲတော်လို့ခေါ်တာအဲ့တော့တို့ရဲ့အဆုံးကအသန့်ရှင်းဆုံးဌာနရဲ့ဗဒိညတ္တာမှာဆုံးမယ်နော်ဘယ်မှာစမလဲဝင်းထင်ဝင်းတကားဝမှာစကဲထားလိုက်တော့တဲတော်အကြောင်းမပြောတော့ဘူးနော်တဲတော်အကြောင်းပြောလို့ရှိရင်3လလောက်ကြာသွားလိမ့်မယ်မယုံလားတဲတော်ကအင်မတန်အသေးစိတ်ပြီးတော့မှအင်မတန် application များတယ်တဲတော်ကိုသင်တဲ့သူတယောက်ကသင်ပြီးတော့မှ application အချက်တိုင်းမှာမပါဘူးဆိုလို့ရှိရင်အသိတရားတက်တက်ပဲဖြစ်သွားရောနော်အသိတရားတက်တက်ပဲဖြစ်သွားရောဒါကြောင့်တဲတော်အကြောင်းလေးတို့လေ့လာဖို့လိုတယ်ဒါပေမဲ့အခုချိန်ထိကိုရေးထားတဲ့စာအုပ်တွေနဲ့နော်သင်ကြားမှုသင်ခန်းစာတွေမှာတော့တဲတော်ကိုလက်တွေ့ကျကျ apply လုပ်ဖို့သင်တဲ့သင်ခန်းစာတွေတိတ်ကြီးအများကြီးမတွေ့ရသေးဘူးနော်အဲ့ဒါကတော့တို့နည်းနည်းအားနည်းချက်ပေါ့နော်ကဲထားလိုက်ပါတော့ဣသေလလူမျိုးတွေခီးစဉ်ကိုစကြည့်အောင်ဆိုတော့ဣသေလလူမျိုးတွေကိုကြည့်လို့ရှိရင်တို့တွေအသက်တောင်မြင်နိုင်တာပေါ့အဲ့တော့ပထမဆုံးဣသေလလူမျိုးတွေဟာနော်တကယ်တော့ဘုရားသခင်ကသူတို့ကိုအာဗြဟံအားဖြင့်စတင်ပြီးဖြစ်တည်စေတယ်သို့တော်ညာလည်းပဲတူတူပြောရမယ်ဆိုလို့ရှိရင်တော့သူတို့ဒီနော်ယာကုပ်အားဖြင့်အီဂျစ်ပြည်ကိုရောက်သွားတော့မှအီဂျစ်ပြည်မှာသူတို့ဘာဖြစ်လဲကျွန်ခံရဟုတ်ပြီနော်ဒါကအစပေါ့အစအခုတို့တွေကိုလည်းဘုရားသခင်ကသခင်ယေရှုဘုရားသခင်ကယုံကြည်သူတွေကိုလည်းပဲနော်အမိဝမ်းထဲကနေဖန်ဆင်းတော်ညာလည်းပဲအမိဝမ်းထဲမှာလူဖြစ်ဖန်ဆင်းပေမဲ့လို့အပြစ်တရားကြောင့်ငါတို့ဒီစာရမဏေကျွန်ဖြစ်ရတယ်။ကဲဒါဆိုရင်ကြည့်အောင်အာဗြဟံအားဖြင့်ဘုရားသခင်ကသူတို့ကိုဣသေလလူမျိုးဖြစ်ရွေးချယ်ရွေးကောက်တော်ညာလည်းပဲအာဗြဟံဣဇက်ယာကုပ်နဲ့သား12ယောက်အဲ့ဒါကဘယ်သူတွေဖြစ်သွားလဲဣသေလဖြစ်သွားဒါအီဂျစ်ပြည်မှာသွားနေရင်းနဲ့အီဂျစ်ပြည်မှာသူတို့ကျွန်ဘဝကိုရောက်သွားတယ်နော်အဲ့ကျွန်ဘဝမှာသူတို့နှစ်ပေါင်း430လုံးကျွန်ခံခဲ့ရတယ်အဲ့ဒီမှာစပြီအဲ့တော့ဣသေလလူမျိုးတွေအီဂျစ်ပြည်မှာကျွန်ခံရတာနဲ့ငါတို့ဒီမွေးကလေးကအပြစ်ပါတာနဲ့ဟာပုံသဏ္ဍာန်ချင်းတူတယ်အဲ့ဒီကနေစလို့ရတယ်ရှင်းတယ်နော်ဣသေလလူမျိုးတွေကအမှန်တိုင်းပြောရမယ်ဆိုလို့ရှင်တော့ယာကုပ်ကြီးကအီဂျစ်ပြည်တဲကိုရောက်သွားလို့ကျွန်ခံရတာသူတို့ရောက်စပြီးဝင်တော့ကလူက10ကနန်းပဲရှိသေးတယ်နော်ယာကုပ်နဲ့တွေ့ပါဗလားတားမြေးတွေက10ကနန်းပဲရှိသေးတယ်သို့တော်ညာလည်းပဲနှစ်ပေါင်း430လောက်ကြာသွားတဲ့ခါမှာဘာဖြစ်လဲသိန်းနဲ့ချီသွားတယ်နော်အဲ့တော့ဒီအီဂျစ်ပြည်ကိုရောက်တဲ့သူတွေဟာစပြီးဝင်တဲ့ယာကုပ်ဟာငါတို့ရဲ့မိခင်ဆိုရင်ငါတို့ကဘာလုပ်လဲနှစ်ပေါင်း430လုံးကျွန်ခံရတဲ့မျိုးဆက်တွေပေါ့ဒီလိုပထမဆုံးနားလည်လို့ရတယ်နော်ဆွဲကြည့်ကဲဒီတော့ဣသေလလူမျိုးတွေဟာအီဂျစ်ပြည်မှာသွားနေတဲ့အခါမှာပထမပိုင်းမှာတော့အဆင်ပြေတယ်ကွနောက်ပိုင်းမှာအရန်ခက်ခဲလာတယ်
ဒီနေရာမှာတို့ရဲ့ပထမဆုံးသိရမယ့်ချက်ကအီဂျစ်နိုင်ငံဟာအဲ့ဒီတုန်းကသူတို့ရဲ့ပညာရေးနဲ့သူတို့ရဲ့အုပ်ချုပ်ရေးအင်မတန်မှကိုအထွတ်အထိပ်ရောက်နေတဲ့ခေတ်ကာလဖြစ်တယ်။ဘာကြောင့်လဲဆိုတော့အဲ့ဒီအီဂျစ်လူမျိုးတွေကအင်မတန်မှတော်တဲ့လူမျိုးတစ်မျိုးမှန်တော်ညာလဲပဲအဲ့ဒီခေတ်အဲ့ဒီကာလတုန်းကသူတို့ရဲ့အတွေးခေါ်နဲ့သူတို့ရဲ့နော်ကိုယ်ွယ်မှုကြည့်ရင်သူတို့ကနတ်ဖျားကနေဆင်းလာတဲ့အမျိုးလို့လူတွေအများစုကမြင်ကြတယ်ခံစားကြတကယ်လည်းပဲဒီလူတွေကတကယ်ကိုအင်မတန်ကြီးကြီးမားမားနမိတ်လက္ခဏာတွေပြုနေကြတာဟုတ်ပိုပြီးအောင်စားကောင်းတာလေအခုသိပ္ပံပညာရှင်တွေက Egypt pyramid တွေ Egypt နော်တင်ញိုင်းကူတွေကိုပြန်ပြီးတူးဖော်ကြည့်တဲ့အခါကျတော့သူတို့တော်တော်အော်တဲ့အရာတွေရှိတယ်အဲ့ဒါကဘာလဲဆိုတော့ Egypt လူမျိုးတွေရဲ့ pyramid တွေနဲ့နော်သူတို့ရဲ့ architect ခေါ်တာပေါ့ဘိသုကလက်ရာတွေကလေဘယ်လိုနည်းနဲ့မှအဲ့ဒီအခက်အဲ့ဒီခါတုန်းကမဖြစ်နိုင်မဆောက်နိုင်တဲ့အရာတွေဖြစ်နေတာဥပမာဂီဇာမြို့မှာရှိတယ်ဂီဇာမှာရှိတဲ့နော် pyramid ဆိုလို့ရှိရင်အဲ့ဒီ pyramid ကြီးကိုဆောက်ထားတဲ့တည်ထားတဲ့အုတ်တွေကနော်ကြောက်တုံးနေရပေါ့ကြောက်တုံးနေရအုတ်မဟုတ်ကြောက်တုံးနေရဘာဘိလက်မြေမှမတုံတာဘူးတဒုံးမတဒုံးတူပဲဆင်တာဒါပေမဲ့ပိုအောင်ဆက်ကောင်းတာအဲ့ဒီကြောက်တုံးတွေကနော်အနည်းဆုံးအသေးဆုံးကတဒန်းကြော်တယ်ကြောက်တုံးအကြီးကြီးတွေနဲ့လှုပ်ထားတာနှစ်ပေါင်းများဆိုကြာတိတဲ့အောင်တော့ပဲလေပုံစံကဘာပဲလဲမပြက်ကလေးအခုချိန်ကြီးရှိအဲ့ဒါဘယ်လိုဘိသုကပညာနဲ့ဒီကြောက်တုံးအကြီးကြီးတွေကိုအဲ့ဒီ pyramid ထဲမှာတင်ပြီးတော့မှဆောက်ခဲ့တယ်လေဘယ်သူမှမသိဘူးအခုချိန်ဒီသိပ္ပံပညာရှင်တွေနားမလဲဘူးနော်အခုဒီလေ့လာနေတာနားမလဲနိုင်ကြဘူးနောက်သူတို့အဲ့ဒီ pyramid အထဲမှာဖောက်ထားတဲ့လှိုင်ကောင်းတွေနဲ့ pyramid ထဲမှာပေးထားတဲ့အလင်းရောင်ပေးတဲ့စနစ်တွေကလည်းအယံအောစရာကောင်းတာနောက်ဆုံးတော့သိပ္ပံပညာရှင်တွေကဘာတွေတော့တွေ့လဲဆိုရင်ဟိုးရှစ်ခေတ်တုန်းကအီဂျစ်ခေတ်တုန်းကနော်ဥကောင်းခွန်တွေတော့တွေ့အဲ့ဒီဥကောင်းခွန်တွေကဘယ်လိုဥကောင်းခွန်မျိုးတွေလဲဆိုလို့ရှိရင် तू ကနော်တို့ရဲ့တာမန်ဥကောင်းခွန်ဆိုလို့ရှိရင်ဒီလိုခက်လုံးလုံးမဲနေမှာပေါ့အခုက तू ကမျက်စိနော်နှစ်ပေါက်ရှိမယ်နှာခေါင်းပေါက်နဲ့ပါးစပ်ပေါက်ရှိမှာပေါ့နော်ပါးစပ်ပေါက်ရှိမှာပေါ့ဒါပေမဲ့ तू ဥကောင်းခွန်ကလေဒီလိုရှစ်ရှည်ကြီးရယ်အဲ့လိုရှစ်ရှည်ကြီးအီဂျစ်တွေဆောင်းတဲ့အုပ်ထုတွေ့ဘူးလားကဲအဲ့လိုမျိုးခေါင်းရှည်တဲ့လူရှိလားဒီထဲမှာအဲ့နဲ့သူတို့ကဒါကားတဲ့တာမန်လူသားမှာတော့မရှိဘူးပဲသူတို့ကနောက်ဆုံးဘယ်လိုကောက်ချက်ချလဲတဲ့လားအီဂျစ်တွေရဲ့အဲ့ဒီဥကောင်းပုံစံတွေကြည့်အီဂျစ်တွေနန်းရံမှာဆွဲထားတဲ့နော်ပုံပါတဲ့စာတွေပေါ့နော်သူကစာဆိုမှလို့တော့ပုံနဲ့ရေးထားတဲ့စာတွေကိုကြည့်လို့မှဒါကတော့တဲ့တာမန်လူတော့မဟုတ်ဘူးတဲ့ဒါကတော့နော်ဂျူသားတွေဖြစ်ရမယ်နော်ဂျူသားတွေ aliens ခေါ်တာပေါ့အင်္ဂလိပ်လို aliens ဆိုခေါ်တယ်ဒီဂျူသားတွေကဒီEgypt တွေကိုဒီပညာအထောက်အကူပေးခဲ့တဲ့အတွက်ကြောင့်သူတို့ဒီလောက်ထိတိုးတက်ပြီးဒီလောက်ထိပါပဲလဲဆောက်လို့နေခဲ့တာဒါပေမဲ့အဲ့ဒီခါတုန်းကဂျူသားမဟုတ်ဘူးအဲ့ဒီခါတုန်းကနတ်ဖျားတွေဘာတွေလဲနတ်ဖျားဆိုတော့မောရှေကသွားတော့မှတောင်းတဲ့ချိန်ကျတော့မောရှေကတစ်ခုလုပ်ရင်သူတို့ကတစ်ခုလုပ်မောရှေကတစ်ခုလုပ်ပြရင်သူတို့ကတစ်ခုလုပ်ပြတကယ်ကိုမောရှေကိုအတိုက်ခံလုပ်ခဲ့တာဆိုတော့အဲ့ဒီနိုင်ငံမှာရှိတဲ့ဣသေလလူမျိုးတွေမပြောနဲ့အဲ့နိုင်ငံမှာရှိနေတဲ့အီဂျစ်လူမျိုးတွေတော့မှသူတို့ရဲ့အီဂျစ်ရှင်ဘုရင်တွေကိုဘုရင်အနေနဲ့လည်းပဲသူတို့ဘာပဲလဲနာခံတယ်နတ်ဖျားတွေကဆင်းသက်လာတဲ့နတ်ဖျားတွေအနေနဲ့လည်းဘာပဲလဲကိုးကွယ်တာအဲ့ဒီလူတွေကနတ်ဖျားတွေဝင်စားတဲ့သူတွေလို့သူတို့ဘာပဲလဲယုံကြည်ကြတာနော်အခုနောက်ပိုင်းရုပ်ရှင်တွေပြန်ရိုက်ရှင်ကြည့်နော်အခုအထူးသဖြင့်ဒီ God of Egypt နော် God of Egypt ဆိုတဲ့စကားမှာဆိုလို့ရှိရင် Egypt နတ်ဖျားတွေဘယ်လောက်တကိုးကြီးလဲဆိုတော့ပြထားတာရှိတယ်ဟုတ်လားနော်ဥမာနတ်ဖျားတွေမှာ Ra ဆိုကြပါစို့ Ra ဆိုတဲ့နတ်ဖျားအဲ့ဒီနတ်ဖျားတကယ်တော့နေနတ်ဖျားကွနေပုံနဲ့အဲ့နတ်ဖျားတွေကိုးကွယ်ခဲ့ကြတာသူတို့ကဆိုတော့သူတို့ကအဲ့ Ra လို့ခေါ်တဲ့နေနတ်ဖျားကနေဆင်းသက်လာတဲ့လူတွေလို့သူတို့ကိုသူတို့ဘာဖြစ်လဲခံယူကြအဲ့တော့ဒီ430လုံးကျွန်းခံရတဲ့ဣသေလလူမျိုးတွေက
နီးပညာပိုင်းမှာကိုဉာဏ်ပညာပိုင်းမှာကိုတိုးတက်နေတဲ့အီဂျစ်ရှင်ဘုရင်အုပ်ချုပ်မှုတာမကဒီနတ်ဖျားတွေရဲ့တကိုးနဲ့အုပ်ချုပ်နေတဲ့အီဂျစ်ရှင်ဘုရင်ကိုလုံးဝတော်လှန်လို့မရဘူးလုံးဝဆန့်ကျင်လို့မရဘူးလုံးဝကိုပယ်လို့မရဘူးအဲ့ဒါကသူတို့အတွက်ပြဿနာပဲဒါပေမဲ့ဣသေလလူမျိုးဆိုတာကဘယ်သူရဲ့လူမျိုးလဲသူတို့ဒီငယ်ငယ်လေးတည်းကယာကုပ်အားဖြင့်အစဉ်ဆက်အသက်ရှင်တဲ့ထာဝရဘုရားကိုသိခဲ့ရတာဒါပေမဲ့အသက်ရှင်တဲ့ဘုရားကိုသိခဲ့ရပေမဲ့လို့သူတို့ဒီပထမအသက်တာမှာအင်မတန်အဆင်ပြေပြီးယောသအချိန်တော့အင်မတန်အဆင်ပြေပြီးအားလုံးပြည်လည်ခဲ့တော့အဲ့ဒီကနေလွတ်ချင်တဲ့စိတ်မရှိဘူးဒါပေမဲ့တဖြည်းဖြည်းနဲ့ညှင်းဆဲခံရတယ်နှိပ်စက်ခံရတယ်ဒုက္ခတွေရောက်တယ်အယံပင်ပန်းခဲတဲ့ဘဝကိုရောက်လာတဲ့အခါကျတော့မခံနိုင်တော့ဘူးသူတို့မခံနိုင်တဲ့အဆုံးမှာဘာလို့လဲအေးကဲတို့တွေထွက်မြောက်အောင်ကြည့်အောင်နော်ထွက်မြောက်လားအခန်းကြီး2လောက်မှာဟာလားအဲ့ဒါမှစပြီးတော့မှတို့တွေဣသေလလူမျိုးတွေအစယုံကြည်သူတွေအစကိုကြည့်အောင်အခန်းကြီး2အငယ်23နဲ့25ကိုဖတ်အောင်23နဲ့25တွေ့ပြီလားဖတ်မယ်1 2 3ကဲကာလအတန်ကြာပြီးမှဆိုတာကဘယ်နှစ်လဲနှစ်ပေါင်း400ကျော်နော်ကျွန်တော်ကအဲ့ဒီအကြောင်းကိုထိုင်ပြီးစဉ်းစားကြည့်ဣသေလလူမျိုးတွေကကျွန်ခံရတဲ့နှစ်ပေါင်းဘာဖြစ်လို့430တောင်ဖြစ်သွားရတယ်လဲဘာဖြစ်လို့430လောက်ဖြစ်သွားဘုရားသခင်ကသူတို့ကိုဘာဖြစ်လို့ဒီလောက်နှစ်ပေါင်း430လုံးကျွန်ခံဖို့ရန်အတွက်ထားလိုက်တယ်လဲနတ်ဖျားကိုကိုးကွယ်လို့နတ်ဖျားကိုကိုးကွယ်လို့လေသူတို့နတ်ဖျားကိုကိုးကွယ်လို့တော့ကျမ်းစာထဲမှာတော့မပါဘူးဒါပေမဲ့ယောနှောချင်းတော့ရှိတာပေါ့အားလုံးတော့မဟုတ်နော်ဟမ်ဖျားသခင်မေ့တယ်လို့ဖျားတော့မမေ့တော့ဖျားကိုဣသေလလူမျိုးကမေ့တာလားဖျားကမေ့တာလားဖျားမေ့တာတော့မဖြစ်နိုင်ဘူးထင်တယ်ဖျားမေ့တတ်တဲ့အမျိုးတော့မဟုတ်ဟမ်ဖျားသခင်အာဗြဟံကိုနှစ်ပေါင်း430ကျွန်ခံရမယ်လို့ပြောရလို့ဟုတ်သလားမှန်သလားဒါဆိုရင်ဖျားသိမတရားဘူးနော်တော်တော်ရက်ဆက်တဲ့ဖျားပဲဖျားနှစ်ပေါင်း430လုံးမင်းတို့ကျွန်ခံစမ်းกว่าလို့ပြောတဲ့ဖရားတော့နည်းနည်းကျွန်တော်တို့ကျမ်းစာလေ့လာတဲ့အခါမှာအဲ့ဒါတွေးတဲ့စဉ်းစားဆင်ခြင်တဲ့ရှုထောင့်လေးတွေနည်းနည်းလေးဟလားမှန်ကန်ကန်တွေးတတ်အောင်ဖြန့်ချက်ပြီးတွေးတတ်အောင်စဉ်းစားနော်ရိုး logical ချက်စဉ်းစားရင်တော့မှဖရားသခင်ဒီသူ့သားသမီးတွေကိုနှစ်ပေါင်း430လုံးမင်းတို့ကျွန်ခံกว่าလို့အမိတ်နဲ့ပြောမယ်ဆိုလို့ရှိရင်အဲ့ဒီဖခင်သိကြည့်တော့နော်မဟုတ်သေးဘူးလို့နားလည်ရမယ်ဟုတ်တယ်ဖခင်သခင်ကနှစ်ပေါင်း430လုံးကျွန်ခံရမယ်လို့တော့ဗျာဒိတ်ပေးတာလားပြောတာလားဒါဆိုရင်ဖခင်သခင်ပြောလို့နှစ်ပေါင်း430လုံးကျွန်ခံရတာလားမဟုတ်ဘူးလားမင်းတို့ကိုဖတ်တဲ့ကျမ်းစာကိုနော်ကိုယ်တိုင်စိတ်ချလက်ချနေပါဗျာဖြေနိုင်ဖို့ဖြေရဲဖို့ပြောရဲဖို့လိုတယ်နော်ဒါမလို့မှားရင်လည်းမှားတဲ့အလျောက်ချက်ချင်းပြင်ဖို့
no Maile Hala Sapiroma Kayubo Amarigo printed the border power she will lure Dinyama Nepal lay up those alone Kanyare a Chowinga she did Probably through the Eddie Boama Patamauzo Sabi Ijiko Sawinechima simply la Niayala Kaunzala Petana Shila Dokayala Mayabu That's all Pionira Dignity Luto Domia Loka Dari to Domia Baja Kritos Piamaladele Lokama Asibire Lokama Pitanam Shivu Dokam Shivu Babelo Babile Batakuma Social Nam Shiv to do. The dog Pure Abo Yeshu Zilazia Babile Melo Okay, Meoji do Dioga Korean Lome solution of Ma Korean go where they pay out to go Balo Pinema Molules or Migu Milama. No. General O a unique Yaquatema Korean Mitazu to Shide. Todo through Maunamari Tema, Eddie Anti Tioga Anti Volley, Edonga Rotua, a Purunga Chemabo. Meoji do not you like Peter now by Matuale? Negative Chetwa. Negative Chetwa Peter, Korean or Korean. Negative Chetwa Peter now by Ma. A year a simply robabile, that the Lomabile. Korean will soon be to a negative value later. The matter Korean. To a match or low a crypto, you keep young lady general among a Sansu thing, a Sansu Siama. No. So, Papsino de Luqua, the other. Korean Pin label the Choluga, Loka Nabata, Muji, Chanta Chua Chine, a simply jingo, like it. Daluria Psycho Valley, Luzuraga, Loka, Machanta me, Chua me, Aumie me, a simply me, Chama me, common solution. Bababi Babila Payaki Piameleven and Lokama, Napaya Google, Gogoyama. But Momuma, Korean Mudimiti of Shidi. Piano of Pion Lady, Kitchen Mudimi. Yojana Quedor or Tutali to a baby to a chitta. Yojaga Lebetu target is Subimilo, Editalia, Yojana to a 2,000. Dabuni, a new Yabroma, character of chitta, theatre, a clear, Nima Compio. Nimagomshi de Kajaro Duale Sekura Seuni Sekule Mapia Seri Sudan Hene Sudan Kane Mapia But say that Gone Ba Mapchamalau and a teacher or 2 years a Titioga to a champion, but more a tepema. No, showing your talent set of she did to a Sekupulation and Napia Soto, Tetuara. Ta and Nayoga Tepchun Tetuara. Tela. Tetora Kaja, holy Yago, Eddie. No, a Talancia got to Sikupilla, Chichin to clear and not bar. And to pure Ramapian Sela, no theatre, I clear, you get the Wavalio. Theodore, Yojale to target, clear Theodore, Tato, Natching one Edema, Apsia, Edema, Pola. Now so to Pialikin Zipian Ladeka, Pion Levy, Pialikin to Amura Sound to Jopchilla. Okay, Apsia Agupio Dobby. Itila Lumuri, Nepal Lea, those alone, Bapchilo Chunkayadale. Huh? Okay, Angeruri, Nasali. Angan Sato Nasalimachi. Itela Anodaro de la Sechun Kanyado, Nitwa, Mochucha. Todo Sechun Kanyani, Mochuda, and the Piatic and Tandado, Tayali. Turo Nitwa, Mitania, Tango, Piatic, Charamuli, Abra, Isa, Jacob, Night, Pudo Mudo, Badeningo, Omiromu. Balole Balole Suraga, Itela Lumuri Balole. Hey. Beducha Bale. Ayenunga, a simply Nunga, at the Tala. At the Matado Chunkayara Piola. Eh, a good Dokaya Villa. Era Villa Ville. Era Apsia.
တကယ်ဆိုရင်နှစ်ပေါင်း100လောက်နဲ့လွတ်တဲ့နေငါတို့ဗမာပြည်နှစ်ပေါင်း200နဲ့လွတ်တယ်တော်တော်ကြာပြီနော်တော်တော်ကြာတယ်နော်အခုသူတို့ကလွန်သွားပြီနှစ်ပေါင်း430ဆိုတော့လွန်သွားပြီတော်တော်များသွားပြီဘာကြောင့်မလွတ်တယ်လဲအဲ့ဒါကဲတင်ချင်းအစပဲအခုကဲတင်ချင်းအကြောင်းနေစပြောတာအဲ့ဒါကတပိုင်းနော်အဲ့ဒါတပိုင်းဒါကသူတို့ဒီဖယားသခင်စီမှာမအော်ဘူးဖယားသခင်စီကိုမတောင်းဘူးဒါကြောင့်နှစ်ပေါင်း430လုံးကျွန့်ခံခဲ့ရတာအဲ့ဒါကိုဖယားကြိုသိလားကြိုသိတော့ကြောင့်ဣသေလလူမျိုးတွေကနှစ်ပေါင်း430လုံးကျွန့်ခံရမယ်လို့ဖယားကြိုတင်ဓာတ်ပေးခဲ့တာ prophet ပြုခဲ့တာဒါပဲဖယားကမင်းတို့နှစ်ပေါင်း430လုံးကျွန့်ခံရမယ်လို့ပြောလို့ဖြစ်တာလားမဟုတ်ဘူးဖြစ်မယ်ဆိုကြိုသိတဲ့ဖယားဟုတ်လားအဲ့ဒါဆိုကြိုပြီးပြောတာလားအဲ့ဒါပဲအဲ့ဒါတမန်ကျမ်းစာတို့တွေဆင်ခြင်တဲ့အခါမှာအဲ့တဘာဝလေးနည်းနည်းနားနောက်တစ်ပိုင်းရှိမယ်နောက်တစ်ပိုင်းကဒီဣသီလလူမျိုးတွေကိုအုပ်ချုပ်နေအီဂျစ်တွေဟာခုနပြောသလိုပဲသူတို့ကနတ်ဖျားတွေရဲ့ဘာဖြစ်လဲတကူနဲ့အုပ်ချုပ်တာဖြစ်တဲ့အတွက်ကြောင့်သူတို့ဒီကျွန်းဘဝကလွတ်မြောက်ဖို့ကြိုးစားရင်တောင်မှဘယ်တော့မှအောင်မြင်မှာမဟုတ်ဘူးဘာကြောင့်လဲသူတို့အချမ်းစီအားလုံးကိုဒီနတ်ဖျားတွေကကြိုပြီးသိတယ်လေနော်ဒီနတ်ဖျားတွေအုပ်ချုပ်မှုအောက်မှာသူတို့ဒီပြုစားခြင်းခံထားရတယ်လေသူတို့ဘယ်လိုမှလွတ်မြောက်နိုင်စရာအကြောင်းမရှိဘူးတကယ်ကိုအဲ့ဒီအခါကအီဂျစ်လူမျိုးတွေရဲ့နတ်ဖျားနဲ့ဆိုင်တဲ့အစီအမံတွေကတော်တော်ကိုကြောက်စရာကောင်းတော့အောင်ခိုင်မာတာပဲနော်အခုလူတွေသွားပြီးအဲ့ဒီအုတ်ဂူတွေတူးနော်ရှေးအောင်ပစ္စည်းတွေရှာတဲ့အခါမှာအမျိုးမျိုးတို့တွေအတန်ကြားရတယ်နော်ဟာလားဖတ်ရတယ်ကြည့်ရတယ်မြင်ရတယ်ဆိုတော့ဒီလိုနတ်ဖျားကိုသူတို့ဘယ်လိုလှမ်းနိုင်မလဲဒါပေမဲ့ဣသေလလူမျိုးတွေကဖျားသခင်စီအော်တဲ့ခါမှာတဲ့နှစ်ပေါင်း430လုံးဝမခံနိုင်တဲ့အချိန်ကြာမှဖျားစီအော်တဲ့ခါမှာဖျားသခင်ဘယ်သူ့လွှတ်လိုက်လဲဟုတ်တယ်မောရှေကိုလွှတ်ပြီးတော့မှမောရှေအားဖြင့်သူတို့ကဲတင်တယ်ကဲအဲ့ဒီကဲတင်ညအပိုင်းကိုစတော့ဆိုမောရှေကနမိတ်လက္ခဏာအများကြီးပြတယ်ဒါပေမဲ့နမိတ်လက္ခဏာတွေဘလောက်ပဲပြအဲ့ဒီအီဂျစ်ရှင်ဘုရင်ကမလွတ်ဘူးနော်ဒါတို့သိတယ်နောက်ဆုံးဘာလုပ်ရလဲဘုရားသခင်ကပတ္တခါသူဒါအရေးကြီးတဲ့အပိုင်းရောက်လာပြီအဲ့ဒါကကဲတင်ချင်းအသက်ဝိညာဉ်ကဲတင်ချင်းမင်းတို့ပတ္တခါသူလေးတစ်ကောင်ကိုတတ်ပြီးတော့မှအိမ်ရဲ့ဘာပဲလဲတကားထုတ်တကားတိုင်နေမှာတော့ပြီးတော့မှအဲ့ဒီတကားထုတ်တကားတိုင်မှာတုပ်ပြီးတော့မှအိမ်ထဲမှာတကားပိတ်ပြီးနေပါသို့တော့ဒီနေ့မင်းတို့ဒီညမင်းတို့ထွက်ရတော့မယ်ဒါကြောင့်မင်းတို့ဒီဘာလုပ်မလဲပြင်ဆင်ထားကြအင်ကြီးဝတ်ထားဖနက်ဝတ်ထားတောင်ဝေးကင်ထားဟုတ်လားအားလုံးပစ္စည်းတွေတိန်းတာတဆေးမပါတဲ့မုံတွေကိုပြင်တာလမ်းမှာစားလို့ရအောင်တဆေးပါရင်တိုးသွားလိမ့်မယ်ပုတ်သွားလိမ့်မယ်တဆေးမပါတဲ့တိုးမုံတွေပြင်တာပြီးတော့မှအဲ့ဒီပတ္တခါတိုးလေးကိုတက်ပြီးတော့မှအသွေးကိုတကားထုတ်နေတကားတိုင်မှာတုပ်ပြီးတော့မှအဲ့ဒီအထဲမှာရှိတဲ့မိသားစုဝင်တွေအားလုံးအဲ့ဒီပတ္တခါတိုးတငယ်လေးကိုกินပြီးတော့မှခါတဲ့ဟင်းရွက်နဲ့စားဆိုပြီးတော့မှဖျားခင်အမိန့်ပေးလိုက်တယ်အဲ့တော့အဲ့ဒီညနေမှာသူတို့ပတ္တခါတိုးလေးကိုတက်အသားကိုกินပြီးစားအသွေးကိုတုပ်ပြီးတော့မှစောက်နေကြတာပေါ့ဘလောက်ပဲနမိတ်လက္ခဏာတွေလှုပ်အီဂျစ်နတ်ဖျားတွေကတကိုးကြီးတော့ပြန်ပြီးသူတို့ကိုညှင်းပယ်တာနောက်ဆုံးဖျားကအဲ့ဒီအီဂျစ်နတ်ဖျားကိုဆုံးမရတော့မယ်အဲ့ဒီအီဂျစ်နတ်ဖျားကိုဆုံးမမှာပဲသူတို့လွတ်မှာဆိုသိတဲ့ခါကျတော့ပတ္တခါတိုးလေးကိုတုပ်ပတ္တခါတိုးလေးကိုတပ်ပြီးတော့မှအသွေးကိုတုပ်အသားကိုစားစောင့်ခိုင်းပြီးတော့မှတကောင်ချိန်ရောက်လဲရောက်တော့တခါတေချင်းကောင်းကင်တမန်ကောင်းကင်နဲ့ဆင်းလာတော့တေချင်းတမန်ကောင်းကင်ဆင်းလာတော့မှအီဂျစ်ပြည်ကိုရောက်လဲရောက်တော့ကြည့်လိုက်တယ်အဲ့ဒီပတ္တခါတိုးလေးရဲ့အသွေးကိုတုပ်ထားတဲ့အိမ်တွေကိုဘာလို့လဲကြော်သွားတယ်နော်အင်္ဂလိပ်စကားက PASS OVER Passover အဲ့ဒီ Passover ကိုဆရာယူတတန်ကပတ္တခါဆိုပြီးမှအတန်ဖလဲယူလိုက်တာကြော်ပြီးမှဖြတ်သွားတယ်ဘယ်အိမ်ကြော်ဖြတ်သွားလဲ
多的人不得卡多嘞，对都他嘞，小撇到了嘛，不得卡多对嘛都他嘞，哎那问了嘛，哎他的嘛系列打乌嘞，这上打乌嘞，全打乌嘞，啊高了嘛不嘞，是喏啦，是嘞是我哎就那些打乌啊你啥比，哦，怕罗宾耶难道嘛系列，喏，怕罗宾耶打乌的啊高这个啦。အဲ့တော့အဲ့ဒီညမှာတညအဲ့ညမှာသကောင်းချိန်မှာအီဂျစ်တနိုင်ငံလုံးကအီဂျစ်အိမ်နေတက်အိမ်မချမ်းမသားအိမ်နေဖြစ်ကုန်ရောဟာစဉ်းစားကြည့်နော်ငါတို့ကလေကိုယ့်အိမ်ဘေးနားမှာမသားအိမ်ရှိနေတော့မှနည်းနည်းလေးပါပဲလေဟိုတစ်မျိုးလေးဖြစ်တယ်နော်ဟိုကြောက်တာတော့မဟုတ်ဘူးလေအာယွန်းတယ်လို့မကြိုက်တယ်လို့ဖြစ်တယ်နော်စိတ်ကလေအဲ့တော့တနိုင်ငံလုံးမသားအိမ်ဖြစ်ပြီးဆိုစဉ်းစားကြည့်ဘယ်လိုဖြစ်မလဲဟာတော်ကိုတုံလို့စရာကောင်းအဆိုးဆုံးကဘာလဲဆိုတော့အဲ့ဒီဖာရောဘုရင်သားတော်တာဦးကတကယ်ဆိုလို့ရှိရင်ခုနကကျွန်တော်ပြောခဲ့တယ်လို့ပဲ तू ကတာဦးဖြစ်ပေမဲ့လို့သူတို့ဒီနတ်ဖျားတွေနဲ့ပေါင်းထားတဲ့နတ်ဖျားလို့သူတို့ခံယူတာဟုတ်သူတို့နတ်ဖျားလို့ခံယူတဲ့အခါမှာအဲ့ဒီတာဦးကိုဖျားသခင်ကတပ်လိုက်တဲ့အခါမှာနော်တပ်လိုက်တဲ့အခါမှာဣသရေလနိုင်ငံကသူတို့တနိုင်ငံလုံးမသားဖြစ်အောင်မကဘူးသူတို့ဖျားကိုပါဣသရေလလူမျိုးတွေရဲ့ဖျားကပါပဲလေတပ်လိုက်ပြီးဆိုတော့တိလဲတိရောဣသေလလူမျိုးသူတို့ဘယ်လို့မှတားလို့မရတော့ဘူးဆိုတော့တိတဲ့ခါမှာနောက်ဆုံးထွက်သွားပါတော့ဆိုပြီးမောင်းထုတ်ရတော့တာအဲ့ဒီခါဣသေလလူမျိုးတွေကတခါအိမ်နီးချင်းတွေစီကရွှေတွေငွေတွေနှဒေါင်းတွေနော်ဟလားနဂတ်တွေနော်အကုန်လုံးပါပဲလေတောင်းယူပေါ်မှာတခါလေးကိုချက်ချင်းထွက်တော့တာအိမ်ညအဲ့ဒီပတ်သက်ခါတိုးလေးအသွေးတုပ်ထားတဲ့အိမ်နဲ့အသွေးမတုပ်ထားတဲ့အိမ်ဒီညမှာတို့နည်းနည်းစဉ်းစားတာတစ်ခုရှိဒီအသွေးတုပ်ထားတဲ့အိမ်ထဲမှာရှိတဲ့သူဟာအလုံး6ပြစ်ကင်းတဲလဲစင်နေမဟုတ်ဘူးနော်သူများမယားကိုပြစ်မှားထားတဲ့သူလည်းမပါနိုင်ဘူးလားလူတက်ထားတဲ့သူလည်းမရှိနိုင်ဘူးလားအပြစ်လုပ်ထားတဲ့သူမရှိနိုင်ဘူးလားသို့တော့ဘလောက်ပဲအပြစ်များပါစေအဲ့ဒီပတ်သက်ခါတိုးလေးအသွေးတုပ်ထားတဲ့အိမ်ထဲမှာသူနေတဲ့ခါမှာသူအသက်လွတ်လားအဲ့ဒါကဲတင်ခြင်းပဲနော်သူကဘယ်လိုယုံလဲငါဒီအသွေးတုပ်ထားတဲ့အိမ်ထဲမှာနေငါလွတ်မယ်လို့ယုံလားယုံတော့ကြောင့်လွတ်လားအီဂျစ်အိမ်ထဲမှာအင်မတန်မှကောင်းကောင်းမွန်မွန်ဖြတ်ဖြတ်မမတန်တန်ရှင်းရှင်းနေပေမဲ့လို့လည်းပဲအသွေးမတုပ်ထားဘူးဆိုလို့ရှိရင်ဘာဖြစ်မှာပဲလဲသေမှာပဲအဲ့ဒါကအသွေးတုပ်ထားတဲ့အသွေးတော်ကိုမယုံတဲ့အတွက်ကြောင့်အဲ့တော့ထူးထူးခြားခြားအဲ့ဒီအီဂျစ်နိုင်ငံမှာနော်ရှိပါပေါ့လေဟိုတချို့သောအိမ်နီးချင်းအီဂျစ်လူမျိုးတွေတခါလေကြာလို့ရှိရင်အီဂျစ်နဲ့နော်ဣသေလနဲ့ရတဲ့ကပြားတွေရှိမှာပေါ့အဲ့ကပြားတွေကလည်းဘာလို့လဲမောရှေမှာရတဲ့အတိုင်းပတ်သက်ခါတိုးလေးအသွေးကိုတုပ်ပြီးတော့မှအိမ်ထဲမှာနေတဲ့ခါမှာအီဂျစ်လူမျိုးဖြစ်ပေမဲ့လို့လဲလွတ်လားလွတ်တယ်တလားအဲ့ဒါဘာကိုပြလဲဒီပတ်သက်ခါတိုးလေးအသွေးကိုယုံကြည်တဲ့အတွက်ကြောင့်ဖြစ်တယ်အဲ့ဒီမှာစပြီးသူတို့လွတ်ပြီးဒီတော့သခင်ယေရှုဒီလည်းပဲကျွန်တော်အတွက်လက်ဝါးကတိုင်မှာအသေးခံပေးတယ်ဆိုတာကိုကျွန်တော်ဒီယုံကြည်ရင်ယုံကြည်သောအားဖြင့်ယေရှုတော်ကြောင့်ကယ်တင်ခြင်းသို့ရောက်ရ၏ဟုတ်လားယုံကြည်သောအားဖြင့်နော်ယေရှုတော်ကြောင့်ကုသိုလ်ပါလားကောင်းမှုပါလားအလိုလျောက်ရောက်တာလားဘယ်သူတနာတာလဲဘုရားသခင်တနာတော်မူဖြစ်သည်အဲ့တော့အဲ့ဒီအချိန်မှာခုနပြောခဲ့သလိုပဲဖာရောဘုရင်ကတားလို့မရတော့သူတို့အားလုံးလည်းမသားတွေဖြစ်ကုန်ပြီသူတို့တာဦးသူတို့ရဲ့နတ်ဖျားခွန်အားအစွမ်းတတ္တိအဦးဖြစ်တဲ့နတ်ဖျားကနေစစ်တက်လာတဲ့သူတို့သားလည်းသိပြီဘုရားသခင်ဣသေလလူမျိုးဖျားကသူတို့နတ်ဖျားကိုပါပဲလေဆုံးမဒဏ်ပေးပြီဆိုတာသိလဲသိရောချုပ်ထားလို့မရတော့ဘဲနဲ့လွတ်လိုက်ရတယ်အဲ့ဒါကိုထွက်မြောက်ရလို့ခေါ်တယ်ဟဲ့လားအဲ့ဒါဘာလို့ခေါ်လဲအေးထွက်မြောက်ရပြီးဝတ်ပြုရလာမယ်ပြီးတောလေရလာမယ်ပြီးတရားဟောရအဲ့ဒါခရင်အသက်တာတချို့ကောင်တွေကထွက်မြောက်ရခရစ်တော်ကိုယုံကြည်လို့ထွက်မြောက်သွားပါပြီနော်ဟိုဝတ်ပြုရကိုပဲလေတည်တည်ချာချာမတော်တဲ့ခါမှာတောလေပြီးတောထဲမှာတည်ကြံခဲ့တဲ့ကောင်တောလေတဲ့ကောင်တွေရှိတယ်အဲ့ဒီကဘာဦးကျန်ထွက်မြောက်ရဝတ်ပြုရတောလေရတရားဟောရတိတ်ကောင်းနေစီထားတာတလား
ဣသေလလူမျိုးတွေစပြီးခီးထွက်တဲ့အချိန်နဲ့စရမှာနောက်ဆုံးအချိန်ထိနော်ဆိုတော့ဒီလိုထွက်လာပြီးတဲ့နောက်ပိုင်းမှာနော်ခုနပြောလို့ဣသေလလူမျိုးအုံနဲ့ကျင်းတဲ့တခါတဲ့အကြီးအကျယ်လွတ်မြောက်ခြင်းရသွားတယ်အဲ့ဒါဒီပတ္တခါတိုးလေးရဲ့အသွေးကိုယုံတဲ့အတွက်ကြောင့်နော်ကယ်တင်ခြင်းရတဲ့အသက်တာဖြစ်တယ်ကယ်တင်ခြင်းကဲကျွန်တော်လည်းပဲကယ်တင်ခြင်းရပြီလားသခင်ယေရှုကျွန်တော်အပြစ်တွေဆေးကြောပေးတယ်ဆိုတော့ယုံသလားယုံပါပဲလောကကားထဲမှာသခင်ယေရှုဒီမာနတကူအပြစ်တကူအားလုံးကိုပယ်ဖြတ်ပေးတယ်ဆိုတော့ယုံသလားယုံပါပဲယုံတယ်နော်ဒါကြောင့်ကျွန်တော်ဒီအသက်ဝိညာဉ်ကယ်တင်ခြင်းရပြီလားဟုတ်ပြီအဲ့ဒီမှာပဲအသက်တာမဆုံးသွားဘူးတချို့လူတွေကယုံကြည်ပြီးလက်ခံပြီးလွတ်မြောက်ပြီးကျေးဇူးတော်လုံလောက်တဲ့ကယ်တင်ခြင်းရပြီးဆိုပြီးအသက်ရှင်တဲ့သူရှိတယ်အဲ့ဒါနဲ့ထွက်သွားရောထွက်သွားရတဲ့ခါမှာနော်တူတူပြောရမယ်ဆိုလို့ရှိရင်သွားရင်နဲ့သူတို့ဟိုးအေဒုံပင်လေနားရောက်လဲရောက်ကောနောက်ကနေအီဂျစ်တက်ကလိုက်လာရောအီဂျစ်စစ်တပ်နော်ဣသီလတပ်တူအီဂျစ်စစ်တပ်ကလိုက်လာတဲ့ခါမှာအဲ့ဒီအီဂျစ်စစ်တပ်ကသူတို့ဣသီလလူမျိုးတွေကိုလွှတ်လိုက်တဲ့ခါမှာပထမပိုင်းမှာတော့တကယ်ကိုနော်သူတို့ရှုံးသွားတဲ့ကြောင့်လွှတ်လိုက်ပေမဲ့လို့မချေနှက်ဘူးဗျာမချေနှက်ပဲနဲ့နောက်ကနေဣသီလလူမျိုးပြန်ဖမ်းပြန်တတ်ပြီးတော့မှဥစ္စာပစ္စည်းပြန်လူပြီးတော့မှပြန်ပြီးကျွန်းခံဖို့ရတဲ့ပြန်ခေါ်ဖို့နောက်ကနေလိုက်လာတဲ့ခါမှာအနောက်ကလည်းအီဂျစ်စစ်တပ်ကလိုက်လာပြီးအရှေ့မှာလည်းအေဒုံပင်လယ်ကခံနေပြီအဲ့တော့သေဖို့ပဲရှိတော့တာပေါ့ဟုတ်လားဟမ်ဂျုံပိတ်မိနေပြီကဲဘာလုပ်မလဲအဲ့လိုဂျုံပိတ်မိတဲ့အချိန်မှာလေဣသေလလူမျိုးအပြစ်တင်နေမောရှိတဲ့မင်းသင်ញိုင်းရှားလို့ငါတို့ကိုဒီနေရာကိုခေါ်လာတာလားတဲ့လူရဲ့နှလုံးသားကလေတော်တော်ကြောက်စရာကောင်းတယ်နော်တချို့လူတွေကဖယားကအသက်ဝိညာဉ်ကယ်တင်ခြင်းပေးရင်လည်းပဲသူတို့အသက်တာတွေကဖယားသခင်နဲ့အသက်ရှင်တဲ့အသက်တာကိုဆက်ပြီးမတက်လာဘူးအခုနဲ့ကျွန်တော်ဖတ်သွားခဲ့တဲ့နော်ချမ်းပိုက်မှာပါတယ်နော်ဟေဘဲမှာဟေဘဲခန်းကြီးဘလောက်လားလေးမှာနော်အဲ့တော့ထွက်လာကိုရှေ့မှာအေဒုံပင်လယ်ခံနေပြီအနောက်မှာအီဂျစ်စစ်တပ်လိုက်လာတယ် application ဆွဲရမယ်နော်အဲ့ဒါလေးကိုတေးချာနားထောင်ပါဒီမှာကြည့်ကျွန်တော်ထပ်ပြီးပုံတစ်ပုံဆွဲပြမယ်လူဟာလောကမှာခရစ်တော်ကိုယုံကြည်လက်ခံတယ်ဆိုပေမဲ့လို့နော်ယုံကြည်လက်ခံတယ်လို့ဆိုပေမဲ့လို့လူဟာခရစ်တော်ကိုယုံကြည်လက်ခံပြီးအသက်ဝိညာဉ်ကယ်တင်ခြင်းရတယ်ဆိုပေမဲ့လို့မကြည့်ဒါကမှောင်မိုက်နိုင်ငံလို့ခေါ်ပါတယ်မှောင်မိုက်နိုင်ငံဒါကအလင်းနိုင်ငံဆိုကြပါစို့ဒီမှောင်မိုက်နိုင်ငံထဲမှာလူတိုင်းကအပြစ်သားအနေနဲ့မွေးလာကြတယ်ဟုတ်လားသို့တော်ညာလည်းပဲသခင်ယေရှုကိုယုံကြည်လက်ခံလိုက်တဲ့ခါကျတော့ဘာဖြစ်သွားလဲဖယားသားဖြစ်သွားတာပေါ့ဒါပေမဲ့သခင်ယေရှုကိုယုံကြည်လက်ခံလိုက်တိုင်းသူဒီမှောင်မိုက်ထဲကနေအလင်းနိုင်ငံထဲကိုချက်ချင်းကြီးမရောက်သွားဘူးအဲ့တော့သိရမယ်ဒီဘက်ပြီမှာလေ secret believer ဆိုရှိတယ် secret believer ဆိုတာကဟိုးရှေ့ခေတ်တုန်းကစာရုဆန်ဆင်းတို့ခေတ်တုန်းကဧဝံဂေလိယစာရုဆန်ဆင်းတော့ဟောတော့နော်ဧဝံဂေလိတရားအဲ့ဒီမှာပြန့်နှံ့ပြီးမှတချို့ပြောင်းလဲလာတဲ့သူရှိလာတယ်နော်ပြောင်းလဲရှိလာဆိုတော့တရက်ကျတော့စာရုဆန်ဆင်းကဘုန်းကြီးကျောင်းတစ်ကျောင်းရောက်သွားတဲ့ခါကျတော့ဧဝံဂေလိပြောတဲ့ခါကျတော့အဲ့ဒီဘုန်းကြီးတွေကတခါတော့သူတိတ်နေခိုင်းတယ်ငါတို့လေတဲ့သခင်ရှုယုံကြည်တဲ့ယုံကြည်သူတွေပါတဲ့ဒါပေမဲ့ငါတို့ကအခုဘုန်းကြီးသင်္ကန်းနဲ့နေရတယ်ဘာကြောင့်ဆိုရင်တခြားလူတွေသိသွားရင်တဲ့ငါတို့ကိုတတ်လိုက်မယ်တဲ့တကယ်လည်းပဲတိတ်ချမ်းတဲ့တိဘက်ပြတေးအသက်ခံရတာခရစ်ယာန်တွေသွားတာအသက်ခံရတာများတယ်ဆိုတော့သူတို့ဒီအပေါ်ကနေတော့ဘုန်းကြီးဝတ်စုံနေပဲဒါပေမဲ့အထဲထဲမှာခရစ်တော်ကိုယုံကြည်လက်ခံပြောင်းလဲနေကြတယ်အသက်ဝိညာဉ်တော်ကယ်တင်ခြင်းရတယ်မှောင်မိုက်ထဲကမလွတ်ဘူးအဲ့ဒါကိုပြောချင်တာတွေ့လားအသက်ဝိညာဉ်ကယ်တင်ခြင်းရလားဒါပေမဲ့ဘယ်နိုင်ငံမှာပဲရှိသေးလဲအေးဖျားသခင်ရှေ့မှာလေအောင်မြင်ခြင်းမရှိဘူးကောင်းခြင်းမရှိဘူးမင်္ဂလာမရှိဘူးနော်ဝိညာဉ်သဘောမရှိဘူးဝိညာဉ်အလင်းမရှိဘူးအသက်ဝိညာဉ်ကယ်တင်ခြင်းလေးပဲရအဲ့တော့ခုနပြောခဲ့တဲ့အပိုက်ကိုပြန်သွားတော့မယ်ထွက်လာပြီထွက်လာတော့ညာလည်းပဲရှေ့မှာ
Aeron Pin Canada, now got Egypt set a light. At all, the Egypt set a car, Turugu, Lipi, Tapu, Josare Kama, Shema, Loma, Tualo Mayare, no? Loma, Jolo Mayare, Pele, Shini, Visoro, to Matthew Veshidabo, no? At all, Ate Kamala, Pele Uchomla. Pele Uchomla, Ate Kamala. Cholo Yala. Okay, General Guna Corin Doras of Tamasadon, can you just help and Chia? Take what to say. I'm a ticketing out of him. Take what to say, a ticketing out. Okay. Aeron Pinle Petome. The Machans are them, either Luburi Pet Aeron Pinlego, Buddhism and 9 hours. That Yuji the Panola. Buddhism down in a pioma. Lua Critago Yonji Pione Labi solution. At the when you get in ye, Yabi Melu. But the Capoema. Egyptian being ta ute yone. Mana ye the go saran the goa, loa. Mutauti, Badon de la. Eri Egyptian being Chandide. Tu tabe, tira. Shimbeing Chandide. The Shimbeing now can in light drama, eat the lalubu, like that. Aeropaking a Moshe Pure. Moshe, Mimpelevo, me at a winner yellow. That's it down. Pinleva. Quedome, Eka, Minopile, Lega, and South Osro. Yonjin and Moshia, Zapleta. Zabrama, Pilequele, Quedo, Pilede, and Chorama, the Pacuyo Dware chain. Eddie Nokani Laila, Egyptian being a Sitaka, Pilede, Light Winner Chema. Moshia, Piambi, Tawin Yellow, Eddie Pile, and the champion Silva, Alon Tico, Edema, Zatinoa. Bedoma, Egyptian being Nokani. Malina no. Era baptism look horror. Baptism sulla pale. A yichi da payola, we know. General baptism can be villa. Can be villa? Below one can Jimmy baptism candle. Da yichi no? Ludia the king show Yonjila can be the kama. Ethiopia Amalu baptism cane. A mute Mushibare Eraga, Yochilo, Caninialo, Badizango, Kalaida Dodo, Digani, General Payadakin, Nauto, Lime, Yochi Duriacharo, Eddie Batizan, Nane, the Baba with the young Tamachi, Nangan and Piorare. Dinang and Nangama, Mamang and Alenang and Sashide. Crypto Yoji Lekano Payata, Chetolo, Caninia, Yailebe. My mining and the Malum 90, but on it Manaha General Naukani Libi Tapo Queen she did it. Do copy what Queen she did. Egypt let her go Lumia Pimelo Naukani light that Shimbianga light that a pipjam you get do. Dodo Yoji do deal the Batiza Apsi Payala can go one can like be solution. Confessing look over it, one can. Yeah. Ma might take on it a linen and ego, Babila. Good wabi, Yautabi. Dinya Madrid Havano,
Ma mai tega ni alena ingangu general yau po payadakin akwen pirare subimelo. Mimi beka payadakingo one kanji machine nangan kulo meaba. Nyamanangan daga ni Yuria nangan da apsi kan you mesu yim. Nyamanangan go pele payame Yuria asuya zima lo ate sawe sarani lo ate one kangadi alum balomle. Pibilla Matuyam. Hola Yuria Nangama Shide Ubre like Nabo. No? Yuria Nangama Shide Babile Asoya ye Lochine from the Akolum Chevikoa won't come me like Nabamelu, Gadi won't kanja Topima Nangana Apit to Tamapima. Hola Mola. That's why Payabaki and Nanganogo wins Abuya to Lebe. Me detail no Miabuno. Payadakin Shima one can get to Kupuame. The baptism will better my popotan and the Bomatane. I think ye cheated. But all the solution. Generally, the baptism option one can madali. A leaning and a machine attention now when you know Suji go watch and Kanzabo, Pinsen Lama. A crypto will you let can low. Bama one can get him a baby, eh? Yoji, your mess solution or getting you know Yala? Yabare. Then at that daddy. Saramana go Alcamalupu. Chasimo Alcamalupu. Badana Sushi, anyone can get a lower cut time at the cane, a she shuye, Loyaku, Duria. The care, one can line up with you, get deep you rated on Chitty. How we know? Get a solution. Any Lumu, no? A buddies cannot tell it, them Jome. Hello, through the Jodavi. Naukane, Ijisitaka, Laila, come a good take on him. Hello, the Dore Kama, no? Itila Lumuria, Lulu Chuchune, Sabiki Dorabo. Debme Chetanaga Bachilla Lesro. The Kiga Turu, the Kama Matabu de Kipit. The Kama Matabu de Posudaga, Turu Toya Lankiga, Muri Yuari go Pet the Lanki Mo. Tori go Cherokee. Tori Towny go Cherokee. A Tory Gandayari go Cherokee Suro, Lama, Ye Lemishi, Mo Lemishi, Tayatris and the Aleshide, a chavo, Job Chapi Time, Yandu Relashide, a Edema Pitanab. Della, Emma Pitanab. So Dilomio, Chini Mujala Kama. Two charges at Kuabales or Payadikan through go. No? Mote in it, Mira in it, Lampia, Paya. Mote in it, Lampia. Yelure Kama, Choco Problema, tight. Saza Lure Kama, Manamogo, Chachwid. Hello. Payadikan through go Talanjin, Lampia, Broma. Through the Payana to Thomas so ye. The day Payadikan Pin Sintare, Baby, young, eh? Canam Young. Canam Pisura, no nepia, see the Piro Core. Chenogaro, no nepia, go blue nales. No sura, lo atoya, Jaisura, lo chinoya, a colo, no so, Pizojin Kanzada at the town, Solura. Della, no nepia, see the Pisura. Eddie, no nepia, see the Pigo, Payadaking at General Pivo Pincentado, Nalebe. Eddie, Edon Pilego, Chepidoma, Chechini Canam Pigo, Mawenzabu. Della, Mawenzabu. The Lama Kitoya Kitore Kama, go to Kama Matabu, the key pitted to a chow. Kodi Payaya Lampia and Lurabo. No? Hotiakano, Papa Kami, Amo Tom and Pachi. No? Amo Canito, Mamila. Amo Canito and Neto. The Kapakami, no? Get the Pajibo.
Nijiwa maane minu tamyode go benga lekhan de jaone minu apit go nga sit jo me de Lunu at the bomb to in Pom Pobi Kitola That's in Dori Digni Sumchet Kucha Payana Atu Thwamala Koko Tepte Thwamala Payana Atu Thomu Yadre Bema won't Kangamale Eh but is won't come in here Nania sheep but is a net Tina Towns No Idila Lumuria Through the key twine a bell Yatala solution Tina Town Yator. No? Sinai, Mount Sinai. Tina Town Yotokama to do Puma solution, 18 Atama, Itila Lumurigo Piaca Baopile, Pinatiago Pide. I Pinatiadi, Payane to row, attention a car, Tanshin Sinjere at the top, Chipuyan to a Piaking at Rugo Lanyon Pida. No? Elaga need to do attention at the top. More than meet and charo. Nizin Kitoya Kama, Be Kigo, Toyame, Be Chema, Nayame, Be Chema, Sayame, Payaga, Mote in Media Option Lamcha. That's how Pinatiadi, Chansa, Nukapato, Mote in Media in the Tanshendo, when you know a champion Naliam. No? Tanshendo when you know. That's how I come you more be chin. Lekana, Namego Chinia. No? I don't know what tension when you know, Tontenago, Popia be lame unit, Namatica. When you know Popia teaching Namati, Bauchiamle. Namani when you lure, Namato, I want you Namale say no long a training that chin. Namale the Yichi a yow, Melumiabuno. Da ayan yeji de no era ga ko ye ba bele nyet long me ko myet long me nyet long kan yin ba bele shit set twa lo ma yaw di tension no win no pho pya jin ko khan yu bi twa ya so do phaya thakhin gaအခုနပြောသလိုပဲဣသေလလူမျိုးတွေကိုနော်ဝန်ခံကြိပြုခိုင်းတယ်ဒီဟာလားယုံကြည်ခြင်းနဲ့ဖြတ်ဖို့ရန်အတွက်တော်၎င်းပညာတရားတော်ကိုဝန်ခံဖို့ရန်အတွက်တော်၎င်းဒီဝန်ခံခြင်းနှစ်ခုနဲ့သွားတတ်ဖို့လိုပါတယ်ဣသေလလူမျိုးတွေဒီကနေ့ကျွန်တော်သက်တာထဲမှာလည်းပဲဗတ္တိဇံနဲ့ဝန်ခံပြီးဖခင်ကျွန်တော်ကိုပေးတဲ့နှုတ်ကပတ်တော်အတိုင်းအသက်ရှင်ရမယ်တွေ့လားဟုတ်ပြီနော်အဲ့ဒီလိုသွားတဲ့အခါမှာလမ်းမှာပြဿနာတွေအခက်အခဲတွေအမျိုးမျိုးကြုံတွေ့ရပေမဲ့လို့အဲ့ဒီဗဒိညင်တရားအဲ့ဒီသစ္စာတရားပေါ်မှာသူတို့သွားတဲ့အခါမှာနောက်ဆုံးသူတို့ခန္ဓာပြီကိုဝင်စားတဲ့ခွင့်ရသွားတာပေါ့နော်ခန္ဓာပြီကိုဝင်တဲ့အပိုင်းလေးကိုနောက်ပိုင်းမှာဆက်ပြီးစဉ်းစားရအောင်အဲ့တော့ဒီနေရာမှာသူတို့ဒီအဲ့ဒီပင်လယ်နီကိုသူတို့ဖြတ်ပြီးတော့မှသွားပြီးတော့မှသူတို့ပြညတ်တရားရပြီးတဲ့နောက်ပိုင်းမှာမင်းတို့တဲ့ဒီဣသေလလူမျိုးတွေမင်းတို့ဖခင်မင်းတို့ကယ်တင်တာကိုမမေ့မလျော့ဖို့ရန်တွေ့တဲ့မင်းတို့အီဂျစ်ပြည်ကနေထွက်တုန်းကမင်းတို့တက်ခဲ့တဲ့ပတ္တခါတိုးလေးကိုအောက်မသတိရဖို့နှစ်တိုင်းပထမလရဲ့14ရက်နေ့မှာတဲ့မင်းတို့ဘာဖြစ်လဲပတ္တခါပွဲကိုစားပါတဲ့ဘာကြောင့်လဲဆိုရင်မင်းတို့ကိုငါဣသေလအီဂျစ်တွေလက်ထဲကနေကယ်တင်ပေးခဲ့တယ်ဆိုတော့အောက်မသတိရဖို့စားရမယ်တဲ့အဲ့ဒီပတ္တခါပွဲသည်ပွဲတော်ဖြစ်ပါတယ်ဒီအေရီပင်လယ်ကိုဖြတ်တာသည်ဗတ္တိဇံဖြစ်ပါတယ်အဲ့နှစ်ခုကိုကျွန်တော်တို့လောက်မယ်ဆိုရင်ဘယ်တော့မှဘုရားခင်ရှေ့မှာမှားရင်ဖောက်ပြန်ခြင်းမရှိဘဲနဲ့တကယ်ကိုဘုရားခင်နှစ်သက်တဲ့အသက်တာယောရှုနဲ့ကာလက်လိုပဲခါလန်ပြည်ကိုဝင်စားတဲ့အသက်တာဖြစ်သွားလိမ့်မယ်နှမလို့ရှိရင်ဒီလိုမျိုးအသက်တာမျိုးကိုပြန်ပြီးကို remind ပြန်မလုပ်ဘူးဆိုလို့ရှိရင်ကိုယ်ဒီဘယ်တော့မှဘုရားခင်ရှေ့မှာကျေးဇူးတော်ကိုသတိရမှာမဟုတ်တော့ကြောင့်ကျေးဇူးမေ့လျော့ခြင်းကြောင့်လမ်းမာတွေပျက်စီးသွားလိမ့်မယ်တဲ့လားအဲ့တော့ကိုယ်ဒီဘယ်အဆင်းရောက်နေပြီလဲဆိုတော့ကိုသိရမယ်ကဲဒီတော့ဒါကိုကျွန်တော်အချမ်းပြင်းပြောပြသွားပြီအဲ့တော့အရင်ဆုံးနော်စာရမဏေတကူကနေလုံးလုံးလွတ်မြောက်တဲ့ဗတ္တိဇံအကြောင်းကိုကျွန်တော်နည်းနည်းပြောမယ်အခုအဲ့ဒီဗတ္တိဇံအကြောင်းနည်းနည်းပြောမယ်အဲ့တော့ဗတ္တိဇံဆိုရဲဘာဖြစ်လဲခေါင်းစဉ်လေးတက်လိုက်ကဲဒါဖြတ်လိုက်မယ်နော်ဒီပုံကဆွဲထားဖို့လိုတယ်နော်ဘာကြောင့်လဲဆိုလို့ရှိရင်ကျွန်တော်ဒီဘယ်အမှတ်ကိုရောက်နေပြီလဲဆိုတော့သိစေချင်တယ်
baptism ဆိုတဲ့စကားက Greek စကားလာပါတယ်နှစ်မြုပ်ခြင်းဆိုတဲ့အဓိပ္ပာယ်ရှိတယ်အတူပြောရမယ်ဆိုရင်နော်နွားနှုတ်ထဲမှာပဲမြုပ်မြုပ်သွေးထဲမှာပဲမြုပ်မြုပ်ရေထဲမှာပဲမြုပ်မြုပ်တစုံတစ်ခုအောက်မှာလုံးလုံးကြီးမြုပ်သွားရင်အဲ့ဒါဘာပဲလဲအဲ့ဒါ baptism ပဲမြုပ်သွားဖို့လိုတယ်နော်ဟုတ်လားကဲအဲ့ဒီ baptism အကြောင်းကိုကျွန်တော်တို့စပြီးစဉ်းစားမယ်ဆိုတော့ယောမဩရစာအခန်းကြီး6အငယ်1ကနေ6ထိဖတ်ရအောင်1ကနေ9ထိဖတ်ရအောင်နော်ယောမဩရစာအခန်းကြီး6ငယ်1ကနေ8ထိဖတ်မယ်ကွယ် sorry 8ထိဖတ်ရအောင်1ကနေ8တွေ့လားဖတ်မယ်1နဲ့3သေသောသူသည်အဖြစ်တရားဤလက်မှလွတ်လျက်ရှိ၏ခရစ်တော်သည်သေခြင်းမှထမြောက်သောအခါသေခြင်းနှင့်အစမပြတ်ရပြီနော်အငယ်7ထိဆက်ပြီးဖတ်ချင်လည်းရတယ်ထားလိုက်တော့ကဲဒီတော့ဗတ္တိဇံဆိုတာဘာလဲအပိုင်း3ပိုင်းရှိတာပေါ့အချမ်းပြင်းအဖြစ်နော်ယေရှုနဲ့တူသေတယ်ယေရှုနဲ့တူတကြိုတယ်ယေရှုနဲ့တူရှင်ပြန်ထမြောက်တယ်ကဲဒါယူကျွန်တော်သိပြီးသားလူတယောက်ဒီဗတ္တိဇံခံတယ်လို့ပြောတဲ့အခါမှာနော်ဒီအချက်3ချက်ကိုဝန်ခံဖို့လိုပါတယ်ဝန်ခံရမှာနော်ကျွန်တော်ပြောပြီးပြီလူတယောက်ကခရစ်တော်ကိုယုံကြည်လက်ခံပြီးတဲ့အခါမှာတာမန်အားဖြင့်ကျွန်တော်ကတော့သခင်ယေရှုကိုကယ်တင်ပိုင်ရှင်အဖြစ်လက်ခံပြီးသောကြောင့်နော်ခရစ်ယာန်တွေထုံးစံအတိုင်းကျွန်တော်ဒီဗတ္တိဇံခံယူခြင်းပါတယ်ဆိုပြီးအသီယိုးပီအမတ်လိုပဲရေရှိတာပဲကျွန်တော်ဗတ္တိဇံယူလို့မရဘူးလားလို့ဖိလိပ္ပိကိုပြောတော့ဟာယူလို့ရတာပေါ့ဆိုပြီးတခါတည်းသူတို့ရဲ့မြင်းထားပေါ်ဆင်းပြီးအသီယိုးပီအမတ်ကိုဖိလိပ္ပုကဗတ္တိဇံပေးလိုက်တာကျွန်တော်ထင်ပါတယ်အဲ့ဒီအချိန်မှာဗတ္တိဇံနဲ့ပတ်သက်တာကိုဖိလိပ္ပုကအသေးစိတ်သွန်သင်ခဲ့မှာမဟုတ်ဘူးသွန်သင်ဖို့လည်းအချိန်ရမှာမဟုတ်ဘူးပြောကြလေဗတ္တိဇံယူခဲ့လားယူခဲ့တနည်းအားဖြင့်ပြောဆိုသူသခင်ယေရှုကိုကယ်တင်ပိုင်ရှင်နေနဲ့ဝန်ခံခြင်းတက်လောက်ပဲပေါ့သို့သောဒီကနေ့သခင်ယေရှုနဲ့အတူရှေ့ဆက်ရှောက်မဲ့အသက်တာဟာနော်မိမိဒီခရစ်တော်ကိုကယ်တင်ပိုင်ရှင်အနေနဲ့သာမကသခင်ယေရှုကိုအရှင်သခင်ဖြစ်ထားပြီးယေရှုနဲ့အတူငါသေပြီးယေရှုနဲ့အတူတကြိုယေရှုနဲ့အတူရှင်ပြန်ထမြောက်ပြီးဆိုတဲ့အသက်တာကိုဝန်ခံရလိမ့်မယ်အဲ့တော့ကျွန်တော်တို့ဒီချက်မိုက်ကလေးကိုခဏလေးမှတ်ထားမယ်နော်မှတ်ထားပြီးတော့မှကျွန်တော်တို့ပေတရုဩဝါဒပထမစာဆောင်ကိုသွားကြည့်အောင်ပေတရုဩဝါဒပထမစာဆောင်
အခန်းကြီး3အငယ်21အခန်းကြီး3ငယ်21တွေ့လားတစ်ပေခန်းကြီး3 21ဖတ်ပါ1 2 3ဗတ္တိဇံဆိုတာကိုယ်ကာယအညစ်အကြေးကိုဆေးတာလားကိုသိသောစိတ်ကြည်လင်၍ဖျားခင်ရှင်းတဲ့ဝန်ခံခြင်းတဲ့ကိုသိတဲ့စိတ်ကြည်လင်တဲ့ဆိုတာဘာလဲအော်တပတ်စိတ်ကြည်တယ်ဆိုတာဘာကိုပြောချင်တာဘာကိုကြည်တာလဲအေးငါရဲ့အပြစ်တွေအားလုံးသခင်ယေရှုဆက်ပေးပြီးပြီငါဒီသခင်ယေရှုအပြစ်လွတ်ပြီနော်ငါဒီအပြစ်လွတ်တော်သူခရစ်တော်အဖြစ်ငါဒီဖြတ်မှတ်တော်သူဖြစ်ပြီးလို့မိမိကိုမိမိသိတာကိုအော်တပတ်စိတ်ကြည်လင်တယ်လို့ခေါ်တယ်ဒါပေမဲ့အဲ့ဒီမှာပဲမရက်သွားရဘူးတင်ဒီသခင်ယေရှုနဲ့တည်ပြီးသခင်ယေရှုနဲ့တူပါပဲလေဟာလားလုံးဝအပြစ်တရားတွေအားလုံးကိုဆက်ပေးပြီးလို့ယုံကြည်တယ်အပြစ်ကြောင့်ငရဲသွားစားမလို့တော့ဘူးကဲတင်ညညပြီးလို့စိတ်တစ်လုံးကယုံကြည်ပြီးဆိုလို့ရှိရင်ဘာလုပ်ရမလဲတကြိုရမယ်အဲ့ဒီတကြိုတာကိုဗတ္တိဇံအားဖြင့်တို့တွေကဝန်ခံခြင်းအဲ့တော့ယေရှုခရစ်တော်ကိုမယုံကြည်သေးတဲ့သူတွေကိုဗတ္တိဇံပေးလို့ရလားအော်တပတ်စိတ်မကြည်တဲ့သူကဗတ္တိဇံယူလို့ရလားခရစ်တော်ကငါအပြစ်တွေအသေးခံပြီးငါအပြစ်တွေအားလုံးကိုကယ်ပေးပြီးလို့အော်တပတ်စိတ်ကြည်လင်သွားပြီဆိုလို့ရှိရင်ဗတ္တိဇံယူလို့ရလားဟုတ်ပြီအဲ့ဒါနဲ့သူ့ကိုဘာလဲရေထဲကိုဆွဲခေါ်လာခဲ့ရေထဲကိုဆွဲခေါ်ပြီးမှတခါလေရေထဲမှာသူ့ဘာပဲလဲညှုပ်လိုက်နှစ်လိုက်တယ်စပင်တစ်ချောင်းတော့ပေါ်လို့မရဘူးနော်ဟုတ်လားတေတဲ့မသားဟာနည်းနည်းလေးပေါ်လာရင်ဘာဖြစ်လဲအေးပုတ်စောနံမှာပေါ့တလားနည်းနည်းလေးမှပေါ်လို့မရဘူးအဲ့တော့ကိုတချို့လူတွေကကျွန်တော်ထင်တယ်အခုချိန်ဒီဇာတိပြန်ပေါက်တယ်ဆိုတာကဗတ္တိဇံခံတော့နည်းနည်းလေးကြံခဲ့လို့ထင်တယ်တချို့နှာခေါင်းကြံတယ်တချို့ကလေစပင်ကြံတယ်ဟုတ်လားဗတ္တိဇံယူတော့ဟာတာပြောတာကဲအဲ့တော့တကြိုးရဲဆိုတာဘာတွေပဲလဲဆိုလို့ရှိရင်အပြစ်ဟောင်းဇာတိဟောင်းတဲ့အားလုံးကိုဘာလုပ်လိုက်ပြီလဲစွန့်ပစ်လိုက်ပြီအဲ့ဒီအပြစ်ဟောင်းဇာတိဟောင်းစွန့်ပစ်လိုက်လို့မကဘူးမာနတကူလည်းပဲဘာဖြစ်လဲလုံးဝဖြစ်စီးပြီဆိုတာကိုယုံကြည်စိတ်ချလိုက်တာအဲ့ဒါတကြိုချင်းခံလိုက်တာတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင်ရေထဲမှာနစ်မြုပ်သွားတာဟာသေသွားတဲ့မတာကိုမြေကြီးထဲမှာလုံးလုံးမြုပ်လိုက်တဲ့သဘောပဲနောက်တစ်ခါဒီအပုတ်ကောင်ကြီးကပြန်ပြီးပေါ်လာစအကြောင်းရှိလားမရှိတော့ဘူးကိုယ့်ရဲ့အသက်တာထဲမှာလည်းဒီကနေ့အပြစ်ဟောင်းနေဇာတိဟောင်းနေစာရမဏေကကိုယ့်ကိုသွေးဆောင်နေပါပြီလေသွေးဆောင်မှုအဟောင်းနေနောက်ကိုပြန်ပြီးလိုက်ဆက်အကြောင်းမရှိတော့အဲ့ဒီအရာတွေအားလုံးကိုကျွန်တော်ဒီတကြိုလိုက်ပါပြီခရစ်တော်နဲ့တူတကြိုလိုက်ပါပြီလို့စိတ်ထဲမှာဝန်ခံကြတိပြုရမယ်အဲ့ဒါဗတ္တိဇံရဲ့ဒုတိယအချက်အဲ့တော့ကျွန်တော်ဒီကနေ့ကျွန်တော်ရဲ့အပြစ်ဟောင်းနေဇာတိဟောင်းနေသွေးဆောင်မှုဟောင်းနေနောက်ကိုပြန်ပြီးထပ်ပြီးလိုက်တယ်ဆိုလို့ရှိရင်တော့အဲ့ဒီမသားကပြန်ပြီးတော့မှထလာတာနဲ့တူတယ်မသားထလာလို့ရှိရင်ရှင်ပြန်ပြီးထလာခြင်းမဟုတ်ရင်ဘာပဲလဲသူကအေးဘောဇွန်ဘီပေါ့ဖုတ်ဝင်တာတချို့လူတွေကတော်တော်များများယုံကြည်သူဖုတ်ကောင်တွေရှိတယ်ဟုတ်လားရှင်ပြန်ထမြောက်တာမဟုတ်ဘူးသူကဖုတ်ဝင်ရမှာတခါတည်းတွေ့ဘူးလားဖုတ်တွေ့ဘူးတယ်ကျွန်တော်ဟိုကရင်ပြည်နယ်တောင်နောက်ပိုင်းအဲ့ဒီတန်တောင်ဘက်ခေခုခေဘားတွေစီကျွန်တော်ရောက်တော့တော်တော်ချပါပြီအဲ့တော့ကျွန်တော်လေညဘက်ဆိုလို့ရှိရင်ကျွန်တော်တော်တော်လေးသတိထားရတယ်သလားနည်းနည်းလန့်တယ်ဘာလို့လဲဆိုလို့ရှိရင်သူတို့ဇီမာကလေဟိုမတာလူတယောက်ကတည်သွားလို့မတာပို့ပြီးသွားရင်တော့မှမတာကိုတင်းငယ်မှာမြုပ်ထားရင်နောက်နေ့ကျရင်အဲ့ဒီမတာမရှိတော့ဘူးကွ
Baby volume to Tapidora. Posora Gali, Napa Chalushin, Emala, Pip and Chambro Male, to go Chetty Pella Pansara to go. Eddie, Ukuna, the Kayipin, Mel Payali, Eddie Outland Tapinari, a young Tone, through a Lutubo look or era. General Guna Sondo Kajo, and you see the last or the Choni animal, she did it look pure no. A truth Nimbula Mimula Matiba. The Catalan where allow Tangway in a concha piva so. Below Chapel. I love you, that's a little look. The Mashida de Relay, Mamilkania, Tap Jim Matari, Shima, Jolumia. Mobula, huh? You know, Buddies and Canada, Pura, up your hound in Nobla Villa. Sadi hound in Nobla Villa. Saramanaco go to his hound in Nobla Villa. Tejaela. Tala zombie era. Huh? Hala. Era duty assent, but design. Beroma Dimata, Piamima Poro. Madame, a Tegon Sura, no player. A carry Piambi, Dimataga, Tala in Lebe, a Titoko Canane, Champion Tana at the Dabe Piam, Dabe Maturo. Hola, Loa Maturo. Hello? But it says you may do the King are to a pity along of Pishin be the cabinet of Young Gibi Thayama Petalo. A pit house at the Hound Along Le, Pesha the July Beast Howler, Yoji won't contain at the Shiam. Peter Kachama, Shimjan Tano Chin, so they babile. Nadi Tetalo, a shin, Yeshu go, Abile. Goza. Dilobaji Tauno, Goza Gene, at that Shimes with some to the charm. Solo Gene the Boga, at the Tama, Chin Legend. Chanodine, thou shall Lila Kere, no, Nilani. The king should at the Kanjin Apin Chanugo, Peter Babila, or Mimu Nilani, Tombirama, a she sugar, a me pubi, a teshin, etc. So down in Ama, Lawaka time at the Kana, a she shoe, Pube, Jesu, a me pu. A teshin aleve. The king should go low some bigger. And now, the king should densetto. Hala, Ayakata, the king should go and me to beat at the low attention at the tar, a pit toyarum. Era, Yivogani Simpia, Jambi, Talachin. Dilla, Dido, the Betisa at that tardy. Lucy Payavakin Shima, one connect with Jow. Saramanaha, Bedoma Kukupjam Lela. No go won't come lure. No, won't come lure. General Pamaning and Dani American Angango General de Gego Loa Kudavi Yatavi Soye Bedoma Yamananga Jabi and now Shapilu Miaro Uma no Sujabazo General Yamapima American Tayushi Sujabazo no Ludiaga, no? Huh? Ludiaga? The Kuku Jang, Nangaye, the Kuku Jang, Tugo, Jea Pane Sujabazo. The Betua American Tanyunego, when P. Dobrama, American Tanyunga to Lekanaye. Eddie American Tanyunego, Be to Utioma Winquim Shiro. But don't listen, Tanyon Sura, American Nanga Atilibe. Tella. I go General Bama Pie, Tanyonele, America, Shila? Shide, no? Ludiaga, no? Hala? Nanga Yea, Sanda Pialo, Nanga Yea, American Tamarago, Sentimepulo, American Soyaga to Panasway, Nimata Yuna to Bumpilo, Nimata Yunga to Lekandala Lushi, American Soyaga, Low Pay Sidlin at GB Nang and Gypsy, low water Tilo Miaro. Tella. I look a queen Yoshida. To got Nang and Chia Theta Nemasheim, a queen Anabo Muti. That's a Gori Lebe. The king should go, but is up to one can lilo. Nang and Piao Mabi so ye. D Nang and Emma she it. Pay other can tell me go. My Nang and Emma she it. My when you Zuria low a ticket to Silo Miaro. They are better something he cheated, no? Take you cheated. But the solution, Egypt in Nogani, Laila Kamadi, Baptism option,
Ithila Lumuri getting in Yadlo, the baptism absent bear, Eddie Egypt and Egyptian beha, teach and get. Tella, Erago Bedoma Mamine. Popotan at the Bomatane. No? That's all. General Atadi, the baptism go lilin in the Kanyu Brahma, a leaning and they would know to be Matatalonko, one can get it. No? One can get it die. Critonet to Teji, Critonet to the Georgie, Critonet to Shimjan Tanochi at the Tago, Tatalo, Tuabo Yantue, Mimi at the Tago, Hala, Pialkazima, Anabiro. General one can get it to get it, Patizaha. Pedoma, Naukani, Saramanap, and Viticalumia. Baptism can you Brahma won't come to all episode ye? Editan Shindo, Winyando ha. General go, Critogo, Junji Lekanunga, the Zekapi me. A leaning and a yacht solution to Ali, when you know, Suchizu option. A new mudo, General Atata, Sapi, Mazame, Topame, Conjipi me, Atumpudometua. No? That's all. Baptism can you do the Choluria, when you Suchizu, Povi Pollen Lade. Uma baptism computer now by Chama, and Nayoga Ninjino. Not so many touching Suchizuria, Pola to a. But I session to a crypto to a Mimi of a getting pensioned, a shin the Kipu won't come into the long crypto to Tuaba, Mr. Baptism go. One can get you get the job. When you know that, two one can get you the apoma over a loop. Get you Diniama, one can get in a put the bromach, and then let her be polling out. No? Then let them be, Jopam, Maji. Daga Piava Kim. No? Daga Tongitama. Daga Yonchidu. Divama Saran Shime, Naso Shime, Mayonchidu Reshim. Hobila. Ludoga Crypto go. No? Mimi getting machination to be one Kanadakama, Budushima one canale. They are Payashima one canale dojo. Payadi, go ye one can, Gadipu Jingo, let Kanade Kama. Automatic Saramanati Nane Lowa Masaino Natikalo Mayadu, so Tido, Bedoma Copium, and now Shadow. It meant to Kushi, no? Goga Buddies and Kambima, a Mauneopian Lame solution or say Chabo, Sarangaro, Edda Rodrita, Edda Piambi, best like pitching, Piambi, let you Jino Core. Edda Romamine, no? Eddie Obuzango Mamine, Broma Mamine. The Galo Payadakin Shima won't collapse, Payadakin Dahangayeta. Dahangaye Painsaine Banda, no? Dahangaye, Hala Naye the Dene Panzinare Naye, Tadamiso, Payaga, Lekana, Saramana Tikas at Omishiro. And a Payaki Shima won't calabisu, Dita Shine Tongi to Maniale Pay a maidone, 2 years Tadami, Babele, Amiera, Quaker, Lampia, Pep, and put some people into it. A pita on Juladora. As we allowed Naso of it all, eh? So do I. That's all. The year on Lama Chelsea, say chop. Hello? The year chowder jowl. The year on Lama Chelsea. No. The year chow Kayalusin or Guinness Zabo. Will you do the build of me Punkam and Niggy the lather? Damelu Chinjatoshi, Chinjas of Dilu. The Chua, Eddie Winyan Logane, Mayuchi Mapion in there. Sassangere to the sheet. Eludia Pianela Kaja Piaca, Eddie Winyan Zurigo, Peshabo, Mount Topo, Eddie Winyan Zurigo, Hello, the Kinshu Namanai, not Nitopo into it, Piaga, a quick bit at Amiro, Shibare, a Suchizune sign. Attention, no one you know the Elu Suchizu Pede with the la. I am not so near Umasujawazo, you know, Shu Injoro, not a mollution, a talent outline located to the when you look at the sudden to child. Through the crypto, let come down, maybe that I'll simply like this when Payaga Tanshino, when you know, Tanshina Suchizune Trugo, at the Puli Shide, Eraga, winning the border Baba, no? Tama option, so you know, the crypto go Badiza option, one can like be solution. The county demand the Akui at the top, Amira, Quacapo, some video, not so when you Zuria could Tikalo Miaro. Now the check out, one can like that at the Tama, Yochi Durina, Meta, probably Yochi Duria, Pampo, Power, Maza Kuni Jingo, Kanzayat. The baptism computed to the Amira, thing when you peer. A thing of the Baba, thing when yard. Baptism. No? A thing of the Baba, thing when a Kachama, Yochi Duria go balule. The gay Payaka one can grip you at 2 years, Tadamio,
အသင်းသားကိုအကောင်းဆုံးမဆတိဆောက်ကူညီတာမယုံကြည်သူတွေကိုတို့တွေဘာမှသွားပြီးတော့မှအားကိုးကူညီစရာအတောင်းခံစရာမလိုတော့ဘူးရှင်းသွားပြီမယုံကြည်သူနဲ့ဒီမယုံကြည်သူနဲ့လုံးဝကင်းကွာသွားပြီမယုံကြည်သူနဲ့ဆက်စရာအကြောင်းမရှိတော့ဘူးမယုံကြည်သူနဲ့ပျော်မွေ့စရာအကြောင်းမရှိတော့ဘူးမယုံကြည်သူအားလုံးကိုငါစွန့်ပစ်လိုက်ပြီးဆိုအတိတ်ပဲလည်းဟုတ်တယ်သို့တော့အလုတ်အကန်လုပ်တဲ့အခါမှာမယုံကြည်သူနဲ့သွားလာလှုပ်ဆောင်ရတာကိုတော့မပြောဘူးနော်ဒါပေမဲ့အတွင်းထဲမှာနီးနီးကပ်ကပ်ပေါင်းဖော်မိတ္တာဖွဲ့ခံစားချက်တွေနော်ဖြစ်ချင်တာတွေအားလုံးကိုတခါလုံးထွေးအောင်ပြောတဲ့အသက်တာမျိုးသွားလို့မရတော့ဘူးနော်အဲ့ဒါကယုံကြည်သူနဲ့ပဲသွားလို့ရတာကဲဒါဆိုရင်ကျွန်တော်ဒီမှောင်မိုက်နိုင်ငံတွေကနေအလင်းနိုင်ငံတွေကိုကူးသွားပြီဆိုရင်တော့အဲ့အလင်းနိုင်ငံအကျိုးတွေရပြီပေါ့အဲ့တော့ကျွန်တော်တို့တစ်ပေကိုပြန်ဖတ်ကြည့်ပါဦးပေတရုရစာပထမစာဆောင်အခန်းကြီး2အငယ်90ဖတ်ကြည့်ပါဒီတို့မူကားမောင်မိုက်ဖြစ်မှဝဲတော်နေတော်သို့ခေါ်ပေးတော်မူသောသူ၏ကိုယ်လေးများကိုပေါ်ပြစေခြင်းကရေးချေတော်မူသောအကျိုးပေးကြ၏မစ္စည်းရှိသောမိဘရဲ့မျိုးတန်ရှင်းသောလူမျိုးပိုက်ထိုင်တော်မူသောအပေါင်းအသင်းဖြစ်ကြ၏အထက်ကပေါင်းအသင်းဟုတ်ယခုတွင်ဘုရားသခင်အပေါင်းအသင်းဖြစ်ကြ၏ဂယုဏကျေးဇူးတော်ကိုအထက်ကမခံရတော့လေယခုတွင်ခံရကြ၏ရပြီမှောင်မိုက်ထဲမှာအံ့ဘွယ်သောအလင်းတော်တွေကိုခေါ်သွင်းတော်မူသောသူ၏ဂုဏ်ကျေးဇူးများကိုဖော်ပြစေခြင်းကရွေးချယ်တော်မူသောအမျိုးဖြစ်ကြ၏မိစစ်စစ်ရှိသောယေဘရဟိအမျိုးဟုတ်လားဗတ္တိဇံတိတ်အရေးကြီးတယ်နော်အဲ့တော့ဒီမောင်မိုက်ထဲကနေအံ့ဘွယ်သောအလင်းတော်ကိုဘုရားခေါ်သွင်းလိုက်ပြီမဲ့လို့ဝန်ခံကတိနဲ့မသွားဘဲနဲ့မှောင်မိုက်ထဲမှာပဲနေခဲ့မယ်ဆိုလို့ရှင်တော့မှောင်မိုက်နိုင်ငံထဲမှာမာနကကျွန်တော်တို့ကိုညှင်းဆဲမှာပဲဟုတ်လားညှင်းဆဲမှာအဲ့တော့အလင်းနိုင်ငံတွေကိုဗတ္တိဇံအဖြစ်ကူးပါဣသေလလူမျိုးတွေကအားလုံးကူးလားမှောင်မိုက်တဲ့နဲ့အလင်းအားလုံးကူးလားဟေးအဲ့မှာနောက်ထပ်ပြဿနာတစ်ခုထပ်တက်လာတယ်နော်နောက်ထပ်ပြဿနာတစ်ခုတက်လာပြီသူတို့ဝန်ခံခဲ့ပြီးတော့ဂတိတော်ကိုသူတို့တစ္ဆာဖြစ်တယ်အဲ့တော့ကျွန်တော်တို့ခုနဖတ်သွားခဲ့တယ်ဟေဘဲဩရစာအခန်းကြီး3လေးကိုပြန်ကြည့်အောင်နော်ကျမ်းစာကိုလေ့လာလို့ရှိရင်အဲ့လိုမျိုးစုံလင်အောင်လေ့လာတတ်ဖို့နော်အရှိအနောက်တွေအားလုံးဘယ်မှာဘယ်အချက်ရှိတယ်ဆိုတာမှတ်ပါအခန်းကြီး3အငယ်14ကနေပြီးမှ19ထိဖတ်ကြည့်အောင်ဒွိဟဖြစ်เสียအကြောင်းမရှိဘူးနော်သခင်ယေရှုရဲ့ကယ်တင်ခြင်းကိုယုံကြည်လက်ခံလို့အပြစ်လွတ်ပြီးဖခင်သားဖြစ်တာနဲ့တောက်လျှောက်ဖခင်နဲ့အတူသွားဖို့အခွင့်အရေးရရတာနဲ့ဖခင်သခင်ရဲ့စကားကိုမယုံကြည်သောကြောင့်တောထဲမှာလဲပြီးပျက်စီးတဲ့သူတွေကမတူဘူးနော်ဆရာတစ်ပါးရဲ့ခံယူချက်တစ်ခုနည်းနည်းပြောပြမယ်သူကဟုတ်တယ်လို့နဲ့မှားသွားတာသူကယုံကြည်ခြင်းအဖြစ်ကယ်တင်ခြင်းရမယ်ဆိုတာကိုတော့သူကယုံတယ်လက်ခံတယ်ဒါပေမဲ့သူကဘာမှားသွားလဲဆိုတော့
မင်းယုံကြည်တယ်ဆိုတာဒလက်ဆက်ယုံကြည်ပြီးတော့မှတစ်ချိန်လုံးအမှားမရှိတဲ့အသက်တောင်မင်းဖယားနဲ့အသက်ရှင်မှမင်းကယ်တင်ခြင်းရမယ်တဲ့မင်းလဲသွားလို့ရှိရင်တော့ကယ်တင်ခြင်းမရတော့ဘူးဆိုတော့အဲ့မှာလွဲသွားတာသူကခန္ဓာရဲ့စိတ်ရဲ့ဝိညာဉ်အပိုင်းကိုတိတ်မကွဲဘူးဆရာကြီးတစ်ပါးပါနော်လူတစ်ယောက်ကခရစ်တော်ကိုတကယ်ယုံကြည်လက်ခံလို့ဖယားသားဖြစ်သွားပြီဆိုလို့ရှိရင်သေခြင်းကလွတ်ပြီးကယ်တင်ခြင်းရပြီငရဲကလွတ်ပြီသို့တော့ဖယားနဲ့အတူဆက်ပြီးသွားရမယ့်ခီးမှာယုံကြည်ခြင်းလိုတယ်ယုံကြည်ခြင်းဆိုတာခရစ်တော်ကိုကယ်တင်ပိုင်ရှင်ဖြစ်ယုံနဲ့ယုံကြည်ခြင်းနဲ့အသက်တာမှာခရစ်တော်နဲ့တူသွားမယ့်ယုံကြည်ခြင်းတူလားအေးယုံကြည်ခြင်းဆိုတာအမျိုးမျိုးရှိတယ်နော်ဒါပေမဲ့ခရစ်တော်နဲ့တူသွားမယ့်ယုံကြည်ခြင်းမှာကျတော့ဘယ်အပေါ်မှာမူတည်ပြီးသွားလဲဆိုရင်ဖယားကကိုယ့်ကိုပေးထားတဲ့ဂတိတော်ကိုကြားနာခြင်းဖြစ်သွားတယ်ကျွန်တော်အဲ့ယုံကြည်ခြင်းကြောင့်နည်းနည်းပြောပြီးပြီနော်မနေ့ကမှကျွန်တော်ဟလာတပတ်ခါမှာကျွန်တော်ဒီဟိုသွားမယ်ဒီသွားမယ်ဟိုလုပ်မယ်ဒီလုပ်မယ်နောက်နေ့မှကျွန်တော်အိမ်တော်ပြုမယ်အမေရိကထွက်မယ်စသဖြင့်ဒီလိုမျိုးပါဖြစ်လဲစကားတွေကကိုကငါလုပ်မယ်ဘုရားငါ့ကိုပို့လိုက်မယ်ငါယုံကြည်တယ်ဆိုရင်သွားလို့မရဘူးနည်းရှင်းလာမသိဘူးနော်အဲ့ဒါနည်းနည်းကွဲတယ်နော်ဘုရားကကျွန်တော်ကိုမင်းသွားတော့နောက်နေ့ကျလို့ရှိရင်မင်းအမေရိကသွားတော့နောက်နေ့ကျလို့ရှိရင်မင်းအိမ်တော်ပြုတော့ဘုရားသခင်ကကျွန်တော်ခုနပြောခဲ့တဲ့အချက်လေးချက်နဲ့ပြောပြီးတော့ဘုရားသခင်ကကျွန်တော်ကိုအတီးပြုပြီးမှကြာမှာကျွန်တော်ဒီအဲ့ဒီဘုရားသခင်ကျွန်တော်ကိုပြောတဲ့အတီးပြုပြီးတဲ့အချက်ပေါ်မှာယုံကြည်ပြီးလောက်တာကိုယုံကြည်ခြင်းလို့ခေါ်တာတူလားကျွန်တော်ကတော့နောက်နေ့ကျရင်အမေရိကသွားကိုသွားမှာဘုရားကဘာမှမပြောသေးပဲနဲ့ကိုယ့်ကိုယုံနေဆိုရင်အဲ့ဒါဘာလဲမှားယွင်းတဲ့ယုံကြည်ခြင်းမဟုတ်ဘူးအဲ့ဒါနော်ကျွန်တော်နောက်နေ့ကျလို့ရှိရင်အိမ်တော်ပြုကိုပြုမှာဘုရားသခင်ကျွန်တော်မဆမယ်ကျွန်တော်ယုံတယ်မှန်သလားမှားသလားမှားတယ်နော်ဘုရားခင်ကကိုယ့်ကိုအိမ်တော်ပြုစေခြင်းနဲ့ဆိုရင်ပြုရမယ့်အချက်တွေပြုရမယ့်ဘာလဲအရာအဲ့ဒီကိုဘုရားခင်ကအခုနအချက်၄ချက်နဲ့အတီးပြုပေးဆိုရင်တော့တေးကြပြီယုံကြည်ခြင်းနဲ့လုပ်ပြီးတော့အဲ့ဒါဘုရားပြောတဲ့စကားပေါ်မှာယုံကြည်ခြင်းဖြစ်တာဒီတော့ဒီယုံကြည်သူအသက်တာထဲမှာလည်းအခုခရစ်တော်ကကိုယ့်ရဲ့အပြစ်တွေကိုကယ်တင်ပေးတယ်ဆိုတော့ယုံလို့ထာဝရသက်ရတိုင်းအသက်တာမှာယုံကြည်ခြင်းနဲ့သွားချင်မှလည်းသွားမယ်ယုံကြည်လက်ခံပေမဲ့လို့ယုံကြည်ခြင်းသင်္ဘောပြတ်တဲ့သူတွေရှိတယ်နော်အဲ့ဒါကိုကျွန်တော်တို့ဘယ်ချမ်းသာမှာတွေ့ရလဲတိမောသေဘယ်လောက်လဲယုံကြည်ခြင်းသင်္ဘောပြတ်၍ဆုံးရှုံးကြပြီဆိုတဲ့လူနှစ်ယောက်ဟုတ်လားအခန်းကြီး1အငယ်19-20နော်ဟူမေနဲနဲ့အာလက်ဇန်ဒုဆိုတာကဲဖတ်ကြည့်ဦးအဲ့ဒါနည်းနည်းသတိထားယုံကြည်ခြင်းသင်္ဘောပြတ်တဲ့အသက်တာမဖြစ်စေဖို့တွေ့လားကဲဖတ်ရအောင်1 2 3ဟုတ်ပြီလားယုံကြည်ခြင်းသင်္ဘောပြတ်ပြီးဆုံးရှုံးကြပြီတဲ့ကယ်တင်ခြင်းထာဝရသက်ရဖို့ခရစ်တော်ကိုတော့လက်ခံတဲ့ယုံကြည်သူတွေပါသို့တော့အသက်တာမှာဖခင်နဲ့အတူမသွားနိုင်လို့မိမိဝန်ခံခဲ့ပြီးတဲ့ဗတ္တိဇံကိုညှင်းပယ်နော်ဖခင်ရဲ့ဘာဖြစ်လဲနှုတ်ကပတ်တော်နဲ့တွင်တင်လမ်းပြပက်ပင်ပေးတာကိုမယုံကြည်နိုင်ဘဲနဲ့လုံးဝသူတို့ယုံကြည်ခြင်းကိုစွန့်ပစ်လိုက်တဲ့အတွက်ကြောင့်ဖခင်သခင်ကသူတို့ကိုစာရမဏေလက်ထက်အပ်လိုက်တယ်တဲ့သူတို့ဒီကယ်တင်ခြင်းရပေမဲ့လို့အသက်တာလုံးဝဆုံးရှုံးပြီးဖခင်သခင်ရှင်မှာထာဝရဝမ်းနေခြင်းအဆက်ကွဲခြင်းနဲ့ပျက်စီးသွားတာပေါ့ငရဲတော့မကြပါဘူးပြလားဒါဆိုရင်ကျွန်တော်ဒီလည်းပဲကိုဝန်ခံခဲ့တဲ့ဖခင်ရဲ့ဗတ္တိဇံထဲမှာဝန်ခံခဲ့တဲ့ဂတိစကားအတိုင်းတစ်တလုံးဖခင်နဲ့အတူပြန်သွားဖို့ရှိလားခရိယန်တက်တာဆိုတာကဣသေလလူမျိုးတွေလိုပဲအခက်ခဲရှိပါတယ်မစားရတဲ့အချိန်ရှိတယ်မတောက်ရတဲ့အချိန်ရှိတယ်မตายရတဲ့အချိန်ရှိတယ်ပြဿနာတက်တဲ့အချိန်ရှိတယ်ရန်သူတိုက်တဲ့အချိန်ရှိတယ်အမျိုးမျိုးရှိလားရှိပါတယ်သို့တော်ညာလည်းပဲအဲ့ဒီအရာတွေကိုဖခင်ကအမြဲတမ်းအောင်မြင်ဖို့ရန်အတွက်လိုအပ်ချက်တွေကိုထောက်ပံ့ဖို့ရန်အတွက်အမြဲတမ်းသစ္စာနဲ့ပို့ဆောင်ပေးတာကိုကိုကဖခင်ပြောတဲ့အတိုင်းအသက်မရှင်ဘူးဆိုလို့ရှင်တော့ကိုယ့်ရဲ့အသက်တာအားလုံးရှုံးမှာပဲနော်အဲ့ဒါခရိယန်သက်တာဒါဆိုရင်ကျွန်တော်တို့ဒီဘယ်နေရာမှာရောက်နေပြီလဲဘ
bè poi mà giàu này bị lấy cucu mấy chị Egypt thấp bị lá Erong bị lấy thấp bị lá thấp tin là đang bị lá khana bị quên bị lá khana bị thế giờ đó khana bị quên rồi xin này aku đi nhà mà thay nào thay nhà mà mua nó tên nhảy mà phải đó sao mà tên nhảy cũng màแต่มันမျိုးတော့ရှိပါတယ်နော်ကောင်းကင်ဘုံကိုတက်ရတဲ့ခန္ဓာပီနဲ့လောကမှာဘုရားခင်ပေးတဲ့ဝိညာဉ်ရာအသက်တာအောင်မြင်တဲ့ကြွယ်ဝတဲ့ခန္ဓာပီနှစ်မျိုးတော့ရှိတာပေါ့ကဲဒီတော့အခုတော့ပြောခဲ့သလိုပဲကျွန်တော်တို့ဝန်ခံခဲ့ပြီးဆိုရင်ကျွန်တော်အသက်တာဒီနော်ရှစ်ဆက်ဘုရားနဲ့အတူသွားဖို့ရန်အတွက်ဘာရှိလဲသိနာတောင်းမှာဘုရားဘာပေးလဲဒီတိနာတောင်မှာဘုရားကပြညတ်တော်တယ်အဲ့ဒီအကြောင်းတော့ကျွန်တော်အသေးစိတ်မသွားတော့ဘူးဒီပြညတ်တော်တွေကကျွန်တော်အသက်တာမှာနော်ဘုရားသခင်ဘယ်လောက်ထိတန့်ရှင်းတယ်လဲဆိုတာကိုကျွန်တော်တို့သိပြီးတော့မှအဲ့ဒီဘုရားသခင်တန့်ရှင်းခြင်းပါရမီတော်နဲ့ထိုက်တန်တဲ့အသက်တာဖြစ်အောင်နေ့တိုင်းကိုအသက်တာကိုအဲ့ဒီပြညတ်တော်နဲ့တိုင်းပြီးတော့မှအသက်ရှင်ရမှာနော်အခုကျွန်တော်ယေရှုတရားရဲ့နော်နီလန်းတွေကိုသိပြီးပြီဒီယေရှုတရားရဲ့နီလန်းတွေနဲ့နေ့တိုင်းပုံမှန်လေးသာအသက်ရှင်သွားအလိုလိုကိုဒီပြည့်ညတ်တော်ထဲမှာရှိတဲ့တန်ရှင်းခြင်းတွေအလိုလိုကိုရလာလိမ့်မယ်နော်ဖောက်ပြန်မှရင်မှုကဒီအလိုလိုကိုကင်းစင်ပြီးတန်ရှင်းစင်ကြတဲ့အသက်တာရအောင်ဖခင်ကအလိုလိုကိုပို့ပေးမှာသို့တော့ဒီနေ့လေးလာခဲ့တဲ့နှုတ်ကပတ်တော်နီလန်းတွေယေရှုတရားနဲ့ပတ်သက်တဲ့ဖခင်ယေရှုပြုတာတွေကိုဝန်မခံဘူးနီလန်းတိုင်းမလိုက်ဘူးဆိုလို့ရှိရင်တော့တရွေ့ပါပဲလေ best like ပြန်ဖြစ်ပြီးတော့မှအလင်းနိုင်ငံထဲမှာရောက်ပြီးမှအနောက်ကိုမှောင်မိုက်ထဲကိုပြန်ရောက်ပြီးမှပျက်စီးလိမ့်မယ်ဣသေလအများအဲ့လိုဖြစ်တာနော်အဲ့ဣသေလအများကဖျားသခင်ကသူ့ကိုဂတိပေးတော်ညာလည်းပဲတွင်တင်တော်ညာလည်းပဲသူတို့ဒီဖျားစကားကိုမယုံကြည်မနာထောင်တော့ကြောင့်တော့ဆိုတောထဲမှာလဲပြီးတော့မှတေချံခဲ့တာနေတိုင်းမသာပေါ်တယ်နေတိုင်းအတုပချရတယ်နေတိုင်းမသာအိမ်မှာနော်စီဝေးလို့ရတယ်နေတိုင်းငိုရတယ်6 သိန်းလောက်ရှိတဲ့လူဟုတ်လားနေ့တိုင်းသေတာအသက်20အောက်တွေပဲဝင်စားတယ်ဆိုတော့အဲ့တော့ကိုယ့်ရဲ့အသက်တာကိုဒီကနေ့ဒီတောထဲမှာလဲပြီးသေချံခဲ့ရတဲ့အသက်တာမျိုးတော့အဖြစ်မခံနဲ့ပေါ့ဟုတ်လားအခုကိုဒီနှုတ်ကပတ်တော်ရဲ့နည်းနည်းသောအရာကိုရပြီဒီနှုတ်ကပတ်တော်ရဲ့နည်းနည်းသောအရာပေါ်မှာဆက်ပြီးကိုယ့်အသက်တာကိုတိဆောက်သွားရမှာနော်ကိုယ့်ရဲ့အသက်တာကိုအမြဲတမ်းကိုယ့်ရဲ့မြေပုံကိုအမြဲတမ်းကြည့်ငါဒီဖခင်နဲ့တရွေ့သွားတာဘယ်နေရာကိုရောက်နေပြီလဲအမြဲတမ်းစဉ်းစားနော်စဉ်းစားပြီးတရွေ့အသက်ရှင်တတ်အောင်နှလုံးသွင်းဘာလို့လဲဆိုရှင်ကျွန်တော်တို့ဒီလုံးဝကိုလုံခြုံစိတ်ချရတဲ့ဖခင်ရဲ့ပို့ဆောင်ခြင်းကျေးဇူးကိုကျွန်တော်ခံစားဖို့ဖခင်ကကျွန်တော်ကိုအာမခံပြီးပြီကျွန်တော်ပြောပြီးဒီပဋိဇံမှာဖခင်သခင်ရဲ့ဘာဖြစ်လဲရှေ့တော်မှာဝန်ခံပြီးပြီဆိုရင်ဖခင်သခင်တာဝန်ယူပြီးဒီနေရာမှာကျွန်တော်နည်းနည်းလေးထပ်တိုးပြီးနည်းနည်းပြောမယ်နော်ကျွန်တော်တို့ဒီပဋိဇံအားဖြင့်နော်မိမိအသက်တော်အနံ့လိုက်တယ်ဆိုပေမဲ့တခါတလေဗတ္တိဇံမှာတော့သခင်ရှုနဲ့တူသေပြီးသခင်ရှုနဲ့တူကြိုပြီးသခင်ရှုရှင်မဲ့ထမြောက်ပြီးနော်အပြစ်ဟာလုံးကိုစွန့်ပစ်လိုက်ပါပြီဟုတ်လားအပြောင်းစွန့်ပစ်လိုက်ပြီကိုရိုနဲ့တူအသက်ရှင်ပါလို့မလို့ပြောတော်ညာလဲပဲတခါလေကျွန်တော်တက်တာမှာမအပ်တဲ့အရာတွေရှိတယ်အဲ့ဒါကဘာတွေလဲဆိုကြပါစို့ဥပမာပေးမယ်နော်အဲ့ဒါလက်တွေ့ကျတဲ့အသက်တာတွေသွားတော့ဥပမာကျွန်တော်တို့အိမ်တစ်လုံးဝယ်မယ်ဆိုကြပါစို့ဒါမို့မြေတစ်ခွက်ဟုတ်လားသို့မဟုတ်ကားတစ်စီးနော်ဒါမှမဟုတ်ရှင်လည်းပဲအိမ်တောင်ပြုတ်မယ်သို့မဟုတ်သားသမီးရပြီဒါမှမဟုတ်ရှင်လည်းပဲကိုဒီဟန်ဖုန်းလေးတစ်လုံးဝယ်မယ်နော်ဖုန်းတစ်လုံးဝယ်မယ်အသေးဆုံးအကြီးဆုံးတခြားနားတော့မှာဖယားသခင်ရဲ့အလိုတော်ထဲမှာဗတ္တိဇံအားဖြင့်ကိုယ့်အသက်တာဝန်ခံပြီးပြီဆိုရင်အင်မတန်သေးငယ်တဲ့ဖုန်းလေးတစ်လုံးကနေစပြီးမှအိမ်တောင်ပြုတ်တဲ့အိမ်တောင်ရင်းနဲ့အိမ်ချမ်းမြေတွေဝယ်တဲ့ကိစ္စအထိဖယားသခင်ကိုပြန်ပြီးတော့မှဝန်ခံဆက်ကပ်ဖို့လိုတယ်အဲ့ဒါသတိထားဘာကြောင့်လဲသိလားကျွန်တော်တို့ဒီကနေ့မြေတစ်ခွက်ကိုပဲဝယ်
phone the long way. The local but the Osa Pisidi Aloha. But do pile. Mana pile. Mana pine no. Saramana blue pine. Dilla. The king shoot to a cutting the mapura. Go roll it. Go rochino go shiko into no detaining in the alo. Baby. What to the love cutting the employer? Huh? Tu pailobo. Tu my pine is a gapiolo. The king show me pailunga piona la gualo piamissi pilum yaula. Dilla. But below pine no dilla. Arane Eva tu babile, Pidwara. Pilla Arane Eva Pidwara, Taya win Pidwara. Payada King is the gago not honey dunga, Payada Kinga, Arane Eva blue piole. Me Gabaji to Kulungu, Osuba. No, Lurine Pizziba, look, come GP. Demelut to the Piazzago, not Hombroma, Nidala, Manazago, not Homla. Mana Zagago not Tombi now by my did the local only mana bepu, Alum Pada Pibi. Pialkin attempt them a luno. Pialkin at the Anatas of Pira. To Zagago not on the chapter County Pira to Cana. Alajam Mine. God is in there where made the Guabe way. Eddie and Nakwema Saramanaye, Plumumushi. That's all Balom Dilla. Go the phone it along way in Oma. Pialki, the Osapia, Goro Pine, Yapare. The dog? Goro Bana Chico, a Tompiba, Goro Bono Tinshaziba. Near the go where the ain't alone where the solution level. A chi, when you zore. D near D. A. The king issue option now, Pialkin County Beat and you got Pitabi. There may not be D. Angane trap, D. Nigane Trapama. A wisdom of Taba, the king should never on it took there. Pidama, Pialki, D. A. D. Near D. Guru Pino, a near Pitoja, Guruzi, Anamare, Guru Namaro Bono Pulu, a Tompubalo, Jambi, Anantayare. How do you know? A Kavi, Maana Musoloshin, go where later, handful little longer, Maku, Tatalum do copy on it. May you machine. The dog, do you go cana say when you told the lump do pine? Pay up by so go pine, also preceded, but do pine to Dobile. Never pay up by now, go pine the load. Payasi Anambu Arago, Matayalo Tare Saramanago, Manito Solution, Diaria Pia Bontin Shamla. Eh, Arab. Didame, go a Endo, go a Mitazu, Alon Lebe, Payada can let Orma Paya Banda Anam Tapulure. No? Anamba, Eraga, Yoyo Taman, Batizan can be go at Tetago, Payana to Twaba Mel, one can get it to the Moto. Mimi Pansano Osa Pisigo. Mimi Babila Mitazu Alongule, Payasi Anabi, Mitazu the Zulo, the Baptism at Tatagu Shawam. Why don't say, Genoga Single Chinny, Geno Teo Tebe? Never Geno the Aino Pulation, Geno Zenith and Geno Bapidale. The thought the good Epitale. Bapidale? England, one flesh. There's a two nature on there, Quello Yadila. Mayaro, the thought the good Epitabi. The thought the good Epitale of Quello Mayaro Dre. Genoga, Geno at the tower, Geno Piazzi Secabitolo, Mayaro. Two go by Geno Palomne. Hobby through Geno near the Palma Kalidi Yalare. The Kalidi Yale, Pialki Geno Pede Banda, Amui, through Collection of Palomne. Dave. Hobila, era di Geno Digini, Lina Chintom, Badison at the time in the Nere Yard. Aguluria Badisons of blown any Chinkamama, Jambiroma, Talare, Ayala Ben, Sinzara. One can be vivo. No. Aguna Hotel as a Gapura. To think a genie yare, no? Tamis Halo Soroma, Ludelga Atheno about Codore Athenoma, Tenda Gia Bapulas, Mino Krian Guayame, Badis and Kayame, Damamino Taminsame, so Hobby water Taminsabo, Badis and Camere, Era Badis and Camere Kama, Tenda Gia to the Jane Lady. Piantalo, Mino Payamian Lade, Mamian de Ure, Mamusa Tutney, Piamber settled. Nimilas, Mamian de Ure. The Ligas or Hogan, let's say Sola will have me to do there. Mino Tamimasal and Nebuzequa, Maru Macano, so Piandore Sobala. Era the two Uchanja, Tenda de Uchanja, Atheno, Leshida, no? Take a Uchanja going.
que Popandi looked at you, no? I did think of Julian Gajidem and Nitame, me pay out Mila to Mimla. Mimla, pay me. But this a Luelda. No, a Luelda. The Chodo, my old report, ye shoosura, ye will shoot at it. Shoot as a chidale, no? Ye shoes a debate. And I know the Korean is it all in Korean, Minugo, Yerema, Netalime, no? And I Yerema Minugo Chikame, Yerema Chikanoma, Eri Korean, Minugo, Yerema Netaroma, Mino, Yerema Payago, Mimbilalo, Pioloshi, Sweatome, Mamin de Ulo Pio, Senatama, a theatre in Nemas of Duma, Badism Cayero. And all, Elomio Alue, looked at Sari Shilu Leve, Elu, Mayoji Alue, and Wara. Get it rich and Obalom. Go at the Tama, go to Piakin Shima, but isn't can be solution leve. Aya Cataying or Piakin Sima, Anna Brahma, Thidilia Sa, Piakin, go up in a PC Pipare, go bono Pulunga, Tompiba, a chima might go, Dia, Dinia, Dia Minimus Haimu, then the Awazo Motoba, Yeshupia, Namananga, Peshare. Dilo Peshaji, and Nanji, Pupima, a Tompiba, Tomji Mingla Pipare. Era the body than at that I say by the cook city. No? Dagachanoga swaby tele de the bo. Era to note that I am Anna did a Sheila? She Annama. Baduzi Annamle? Badu pe Shamle? Eh, Mamine. The Choluga, Pisio Sama Pione, Kukurama Piazima Atadu Shide. Kuku Piama Apusoloshin, Kue at that Saranga Congo.